렇게 나고 듣게 치대 Pero ma ma piao ne mya da ne pwe pa Na ne de de khe ye a chan si do de go swe ko de De khe ye kao mya lai da de khe lao chan nai tu ma shi de De mya lon de chan no go tu yue che Mong du ye de ko ne chain chain dui yai chou ge Tan shan ne de ke Chan ngana le su dong yao le no A pa ko lo Jesus tin ne no ko ba lo shin de ko lo be phi ba le no ko ba lo phun pya mya ya de le tan shin lo win lo phya be phi ba Wo ni lo phya lou sha do mu ba Wo ni lo phya lou lou do mu ba ma khan yin le de ya a long ko le be sha do mu ba ga ne atat ta the ma di ga ne la de a chain le ma ko lo ye no ko ba do wo ya shin na mya chang a yot se bo ma ma sa do mu ba Jesus lo chimwa le Yeshu na ma le su dong ba yi Amen Chan phone ni bo no ta che lo pai tha phoe de a thu be mai ta yak khan chi ba de bo no ba pyo su phone a khana na naw shat tat ba de bo no ta cha phone ni le pai tha be ba gane jaw lo chimwa chin ne pat de ma ni nge khwan ya da ya le ni bo no chan lo ne pyo chin na phi ba de phya ko chimwa de kha ma jwe me chimwa tat phoe de im ta ma yee chi da phi ba de gane phya ko gwe de kha ma jwe me gwe gwe tat phoe de im ta ma yee chi da phi ba de chan lo chimwa de kha ma tu ye sa da le ko na long de ma twin pi ma chimwa de kha ma phya kaung chi pe da phi ba de won yin lo phya kaung chi pe ma phi ba de da ma chimwa de kha ma phya ko gwe gwe de kha ma na sai won yin ne ko tit san ne ko gwe gwe ba so an ka pyo ne na mo phya thikin ga ma mi ne lo phya phi do nya le chan lo ye na long da ko kaung kaung ti de phya phi ba de chan lo be lo gwe gwe ne le so tu ga kaung kaung ti da phi ba de popo ne bi ma popo la me so be ro ma ya ma mo da chimwa de kha chimwa sa ga bi phya kaung chi pe de phya phi da amen de ge be phya chaung ma la de kha ma de ge la ta me so chimwa chin sa na ne ko kaung chi phi se da phi ba de chan lo ye tat ta de ma lut myo chin ko pe da phi ba de chan lo ye tat ta de ma mingala shi se da phi ba de da jaw ti ko a khan chin ni ga ne 6 ga ne chi lang ba yi da le so da kha ma phya de khin ga phya de khin ko chi de tu ko phya de ga pin se da la ya le shi ba le de khan da si win yin ga ne chi pin ma de ge ne la de tu ko phya pin se da ya shi ba le အဲ့ဒါပါလဲဆိုတဲ့ကမှာလူမျက်စိနဲ့မမြင်နားပြီးမကြားနှလုံးကနေမကြံစေသေးဘူးတဲ့ထွာရမြတ်ကိုဘသူကပေါ်ပြလဲဆိုတန်ရှင်တော်ဝိညာဉ်တော်အားဖြင့်ထွာရမြတ်ကိုကျွန်တို့ကိုပေါ်ပြတာဖြစ်ပါလေအာမင်။နောက်ကျွန်တို့နဲ့ဖျားရဲ့ဈာမတန်ရှင်တော်ဝိညာဉ်တော်ရဲ့အလုံးလုံးချင်းအိမ်တာမအရေးကြီးတာဖြစ်ပါလေ။အဲ့ဒီဝိညာဉ်တော်ဘလို့ထိဖွင့်ပြလဲဆိုတဲ့ကမှာဖျားရဲ့နဲ့နဲ့ရာတိုင်အောင်တဲ့ခတ်သိမ်းတော်ရတို့ကိုစစ်တော်မူတယ်တဲ့အာမင်။တခါကြင်းကနေကျွန်တော်ဖျားရှိကလာလာလူရှိကလာကျွန်တော်မတည်ဘူးကျွန်တော်မတည်နိုင်တဲ့အရာတွေအများကြီးပါတယ်ဒါမဲ့တန်ရှင်တော်ဝိညာဉ်တော်ဖျားကိုကျွန်တော်တို့ကူစားပြီးမှစွတ်တောင်းချစ်ဖို့မှာတော့ချင်းမွန်ချစ်ဖို့မှာတော့လောက်ဆောင်မယ်ဆိုရင်ဖျားရဲ့နဲ့နဲ့တဲ့တိုင်အောင်တဲ့ခတ်သိမ်းတော်ရတို့ကိုစစ်တော်မူတယ်လို့ကျမ်းစာမှာကနေကျွန်တော်ပေါ်ပြထားတာဖြစ်ပါတယ်တရတိဘူးလူရဲ့နဲ့နဲ့တဲ့အရာကိုတဲ့မိမိရဲ့ဝိညာဉ်တော်မိမိရဲ့ဝိညာဉ်မှတပါအဘယ်သူမှမသိနိုင်ဘူးတဲ့ကျွန်တော်အကြောင်းကိုဘယ်သူမှမသိနိုင်ဘူးဒါပေမဲ့ကျွန်တော်အထင်းမှာရှိတဲ့ဝိညာဉ်ကသိတယ်တဲ့ဟိုနေ့ကကျွန်တော်တို့အိမ်မှာအတော်တယောက်လာလေတယ်ဗောနောကျွန်တော်တို့ပြောကြတယ်အိမ်ကလေးတွေလုတ်တယ်သူတို့မှကျွန်တော်နှစ်ဖြာပဲရှိတယ်ခန္ဓာစိတ်နှစ်ဖြာပဲရှိတယ်အခုကျွန်တော်မှသုံးဖြာရှိတယ်လို့ခန္ဓာစိတ်ဝိညာဉ်ရှိတယ်လို့ကျွန်တော်ရဲ့အသွင်ဝိညာဉ်ကအိမ်မှာမှရေးကြည့်တာဖြစ်ပါတယ်လို့အဲ့ဒီဝိညာဉ်အသွင်ဝိညာဉ်ကိုကျွန်တော်ကတကယ်ပဲအသွင်ဝိညာဉ်ကနေအသက်ရှင်တော့သူဖြစ်ပါတယ်ပေါ့နော်ကျွန်တော်ခန္ဓာစိတ်ဝိညာဉ်နဲ့ဖြာနေအသက်ရှင်နေစေတရိစ္ဆာန်တတိုင်းဖြစ်ပါတယ်တရိစ္ဆာန်ပါတယ်ဆိုတော့ခန္ဓာနဲ့စိတ်ပဲရှိတာဒါပေမဲ့ကျွန်တော်ယုံကြည်သူဆိုတာခန္ဓာစိတ်ဝိညာဉ်နဲ့တိဆောက်ထားတဲ့အရာကိုနားလည်ပြီးမှအဲ့ဒီခန္ဓာစိတ်ဝိညာဉ်အပြင်ဖြာတဲ့ကိရဘုံတို့တိရှောက်ပွင့်ရတဲ့ဒါကနေကျွန်တော်ဖန်ဆင်းလာတာဖြစ်ပါတယ်တော့ဒီကောအခန်းကြီး6လောက်ကနေနောက်ကနေဖတ်ကြည့်တဲ့အခါဘာရေးထားလဲအခန်းကြီး6ငယ်19နောက်ပိုင်းဘာရေးထားလဲဆိုတဲ့အခါမှာကိုခန္ဓာကိုဖျားတခင်ကရွေးကောက်ထားတာဖြစ်ပါတယ်အသွင်းတော်နဲ့ရွေးကောက်ထားတာဖြစ်တယ်တဲ့ဒါကြောင့်ဖျားတခင်ပိုင်တော်မူတော့တင်းတို့ရဲ့ခန္ဓာစိတ်ဝိညာဉ်အပြည့်ဂုံတော်ကိုချီးမွားစေကြလောတဲ့အာမင်ဒီကနေ့ကျွန်တော်ရဲ့ဒီကိုခန္ဓာအလုံးကဖျားတခင်ပိုင်နေတဲ့ခန္ဓာပဲပိုင်တော်မူဘူးစိတ်ဝိညာဉ်၃ပါးကဖျားတခင်ကျွန်တော်ကိုပိုင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပိုင်တဲ့အရာတွေဘာမှမရှိပါဘူးကျွန်တော်မပိုင်တဲ့အတွက်ကြောင့်တရားရတဲ့အလုံးကသူ့ကိုပေးပြီးမှသူ့နေရာယူပြီးမှဝိညာဉ်တော်ဖျားအုပ်ဆိုးပြီးမှ
အလုံးလုံးဖို့ရတဲ့အင်မတန်မှရည်ကြည်တာဖြစ်ပါတယ်ဖျားရင်နဲ့တော့အရာကိုတိုင်အောင်တဲ့ဝိညာဉ်တော်ကျွန်တော်ဖွင့်ပြမှာဖြစ်ပါတယ်တဲ့ဒီကနေ့ကျွန်တော်တို့ရဲ့နှုတ်ကပတ်တော်ဆိုတာဖျားရဲ့နဲ့တော့အရာဖြစ်ပါတယ်လူရဲ့တော့ရှင်ဘိုးလို့အောက်ဆက်ကောင်းရှင်ဘိုးလို့ပြောရကျွန်တော်ရန်တဘောကြတယ်ဗောနော်အင်မတန်မှခွန်အားရတယ်ရှင်ဘိုးလို့တနေ့ပါပြောလဲဆိုတဲ့အခါမှာကျွန်တော်တို့ဟာတဲ့လောကီဝိညာဉ်ကိုခံရတာမဟုတ်ဘူးတဲ့ဝိညာဉ်ဆိုမောင်မရဲ့ဝိညာဉ်ကိုကျွန်တော်ခံတာမဟုတ်ဘူးတဲ့ကျွန်တော်ဗါလဲဆိုတဲ့အခါမှာယုံကြည်သူရုပ်စင်တဲ့ကိုဖျားတဲ့ခင်ပြင်စီပေးတာအရာများကိုတဲ့ဖို့ပြတဲ့ဖျားတဲ့ခင်ရှင်မတော်ဝိညာဉ်တော်ကိုခံရကြတယ်တဲ့အာမင်ဒါကြောင့်ကျွန်တော်တို့ဟာတဲ့အေဝံနှုတ်ကပတ်တော်ဟောတဲ့အခါမှာတဲ့ဖျားပြင်စီပေးတဲ့အရာကိုဟောတဲ့အခါမှာတဲ့လူရဲ့ဉာဏ်ပညာကိုအသုံးပြုပြီးမှလူရဲ့စဉ်းစားတဲ့အရာကိုအသုံးပြုပြီးမှမဟုတ်ဘူးတဲ့လူတွေနားလေတဲ့စကားနဲ့ကျွန်တော်တို့ဟောတာမဟုတ်ဘူးတဲ့ရှင်ပေါ်လို့ပြောတာကျွန်တော်ကတည်းကပေါ့နော်နောက်ဘာတော့ဟဲမဝင်နေဘောနော်ကျွန်တော်ကတည်းကဗာပြောတတ်လဲဆိုတဲ့အခါမှာအုံနောက်နဲ့အရန်လှုပ်တတ်တယ်ကျွန်တော်တက်တက်ခံရလဲတခါလဲအုံနောက်နဲ့စဉ်းစားပြီးမှတက်တက်ခံတာဒါပဲရှိဖို့လို့ပြောတယ်လူအုံနောက်ညာနဲ့စဉ်းစားပြီးမှလူဒီနားနေတဲ့စကားနဲ့ကျွန်တော်မဟုတ်ဘူးတဲ့ကျွန်တော်ကတည်းကပေါ့နော်အဲ့ဒါအင်မတမတတိထားဖို့ကောင်းမှာတာဖြစ်ပါတယ်ဒါကျွန်တော်ဒီစာသားကိုကျွန်တော်အခါလဲကျွန်တော်အိမ်မှာကပ်ပလိုက်တာအမေရမမီဘောနော်ဘယ်လိုကပ်ထားလဲဆိုတဲ့အခါမှာရှိဖို့လို့ဗာပြောလဲဆိုတဲ့အခါမှာတန်ရှင်တော်ဝဉ္ဉေတော်ဟာတဲ့ဝဉ္ဉေတော်ရဲ့နည်းနည်းတော့ရာတော့ကိုဝဉ္ဉေစကားဖြင့်သူ့ကိုပဲ့ပင်တယ်တဲ့ကျွန်တော်ကိုပဲ့ပင်ပြီးမှအဲ့ဒီစကားဖြင့်တေတော့ငါဟောပြောတယ်တဲ့အာမင်တန်တကယ်ကျွန်တော်အိမ်မှာသားမယေကြည်တယ်ဓမ္မမင်းဆွေတယ်တက်တက်ခံတယ်ဆိုတာဖျားရဲ့ပဲ့ပင်ခံတဲ့ရောက်တက်တက်ခံဖို့ရောက်တယ်ဖြစ်ပါတယ်ဖျားရဲ့ကိုယ်ပုံမှာအမှုပြုတဲ့ရောက်ပုံမှာတက်တက်ခံတော့သူဖြစ်ဖို့ရေးကြည်တာဖြစ်ပါတယ်နောက်ကပါတော့ဝင်ငါတဲ့ခံမတော်လောကောင်းအခြေတိုင်းအခါတိုင်းမှာဖျားရဲ့ပဲ့ပင်တဲ့အရာပုံမှာကျွန်တော်ခံယူပြီးမှသွားတတော်သူဖြစ်ပေါ်ရတဲ့အိမ်မသားမအရေးကြီးတာဖြစ်ပါလေ။ဒါဒီကနေ့ကျွန်တော်နေနဲ့ပြောချင်တယ်ဆိုတဲ့အခါမှာဒီကနေ့ကျွန်တော်တို့ကပတ်တော်ခံယူတဲ့အခါမှာကျွန်တော်ရဲ့နှလုံးသားကိုကျွေးမဲ့သူ့ကိုပေးလိုက်အောင်။တန်ရှင်တော်ဝင်တော်ဖျားကျွန်တော်ကိုပြောပြင်ပါ။ကျွန်တော်ကိုစကားပြောပါ။ဒီကနေ့ညမှာတခုခုတော့ကျွန်တော်ရဲ့တက်တာထဲမှာပြောင်းလဲစေပါဆိုပြီးမှတကယ်ပဲနှလုံးသားကိုဖွင့်ပြီးမှနောက်တော်ဖွင့်ရတဲ့အိမ်မသားမအရေးကြီးတာဖြစ်ပါလေ။အဲ့လိုသားကနေ့ကျွန်တော်ခံယူမယ်ဆိုကျွန်တော်ရဲ့တက်တာထဲမှာခဏပြောပြီးချင်းမွားချင်းကတည်းကနေဖျားလုံးလုံးနေပြီဖြစ်ပါလားအခုနောက်ကပတ်တော့ဆက်ပြီးမှကျွန်တော်ကလုံးလုံးမှဖြစ်ပါတယ်ဒါဒီကနေ့ကျွန်တော်ရဲ့တက်တာကိုပြင်စီဖို့ရတယ်ကျွန်တော်အနေနဲ့ပထမအနေနဲ့ပြောချင်တာဖြစ်ပါတယ်ကျွန်တော်ဒီလိုပါပေါ့နော်ဒီကနေ့ညနောက်ကပတ်တော့ဝင်ငါဖို့အတွက်ကျွန်တော်ပြင်စီတဲ့အခါမှာကျွန်တော်ရောမအဝါရဆောက်ကိုဖတ်နေတာဖြစ်ပါတယ်ဖျားကိုတော့ကျွန်တော်လည်းကျွန်တော်ရဲ့အလိုတော်နဲ့ကျွန်တော်ကြံစီတဲ့လုံးနဲ့ကျွန်တော်ရဲ့သွေးရခွန်းနဲ့ကျွန်တော်မဟိုးချင်ဘူးကိုတော့ကျွန်တော်ကိုဖွင့်ပြပါဆိုပြီးမှဆွတ်တောင်းတဲ့အခါမှာဖျားရကအင်မတားမကနေ့ကျွန်တော်တို့ကောင်းမြတ်တဲ့ဖျားဖြစ်ပါတယ်ဖျားဖွင့်မိတဲ့ရလေးတစ်ချက်ကိုကျွန်တော်နေတဲ့ဒီကနေ့ညဝင်ငါချင်တယ်အဲ့ဒါဗာလဲဆိုတဲ့အခါမှာရောမခန်းကြီးလေးအငယ်ခုံလောက်ကနေကျွန်တော်နေနဲ့ဖတ်ချင်တယ်ရောမခန်းကြီးလေးအငယ်ခုံတစ်ချက်ကိုကျွန်တော်နေနဲ့ဖတ်ချင်တယ်အပိမလွတ်ချင်းဒုစရအပိကိုဖုံးအုပ်ချင်းတို့ရောက်တော်သူတို့ဒီမင်္ဂလာရှိကြ၏တဲ့ထောင်ရဖျားအပိတင်တော်မူခြင်းနဲ့လွတ်တော်သူတွေမင်္ဂလာရှိဟုပြောဆိုသည်တဲ့ဒီမှာကျွန်တော်မင်္ဂလာဖြောင်းမခြင်းကိုရတော်သူဖြောင်းမခြင်းကိုရတော်သူမင်္ဂလာကိုတဲ့ဒါဝိဒ်ရည်မှွေးဆိုဒီကားတဲ့အဓိကအငယ်ခွန်ရထဲမှာကြည့်တဲ့အခါမှာဖြောင်းမခြင်းကိုရတော်သူမင်္ဂလာကိုဒါဝိဒ်ရည်မှွေးဆိုဒီကားတဲ့အငယ်ခွန်မှာအပိမလွတ်ခြင်းဒုစရအပိကိုဖုံးအုပ်ခြင်းရောက်တော်သူတို့ဒီမင်္ဂလာရှိကြ၏ထောင်ရဖျားအပိတင်တော်မူခြင်းနှင့်လွတ်တော်သူဒီမင်္ဂလာရှိ၏ဟုပြောဆိုသည်တဲ့အဲ့တော့ကျွန်တော်ရဲ့တက်တာထဲမှာအင်မတန်မှကောင်းချီးခံစားရတယ်လောကမှာဒီကနေ့ကျွန်တော်အနေနဲ့ကောင်းစရာပါလဲဆိုတဲ့အခါမှာမင်္ဂလာရှိတော်သူလို့ကျွန်တော်အနေနဲ့အားပေးချင်တာဖြစ်ပါတယ်လောကမှာအေးတဲလာလူမျိုးတွေရဲ့တက်တာထဲမှာတတလုံးဖျားနှောင်းလိုက်လာတာဖြစ်ပါတယ်ဖျားသူတို့ကိုကောင်းချီးပေးတာဖြစ်ပါတယ်ဖျားရဲ့ကြွေဝတ်ချင်းကိုသူတို့ပြသပေးတာဖြစ်ပါတယ်ဖျားရဲ့နမိတ်လက္ခဏာသူတို့ပြသဖြစ်ပါဖြစ်တာဖြစ်ပါတယ်အဲ့ဒီတကယ်ပြည်နယ်တွေကိုဖျက်တဲ့ကမှာဂျီမာတို့နမိတ်လက္ခဏာသူတို့ပြတယ်ဒါမဲ့သူတို့ရဲ့တက်တာထဲမှာဘယ်တော့မှမင်္ဂလာမရှိဘူးသူတို့ကပါလဲအမြင်တော့ complain ပဲတက်တာအမင်းတော့ဖျားကိုချီးမွားပြီးမှဖျားကိုချီးမွားပြီးကတ်ခုံပြီးမှသူတို့ဘပုတ်တက်တယ်ယူမဲ့သူလူမျိုးတွေဖြစ်ပါတယ်တကယ်တော့အမင်းနဲ့ဖျားကိုကျေးဇူးတရားမဲ့သူတွေဖြစ်ပါတယ်သူတို့ပါကြည့်ပြီးမှအားချရမဲ့သူတွေဖြစ်ပါတယ်တမင်းတေရလူမျိုးကပါလဲဆွေတဲ့အခါမှာအမင်းဒါသူတို့ရဲ့တက်တာထဲမှာမင်္ဂလာမရှိတော့တက်တာဖြစ်ပါတယ်နှော့ဆုံမင်္ဂလာမရှိတော့မကယူထုစီထုကိုသူတို့ကိုးကွယ်တယ်
တို့ဘုရားရှင်ကနေဝေးသွားတာဖြစ်ပါတယ်ဘုရားရဲ့ထံတော်မှာဝေးသွားတဲ့သူတွေကချိန်ချင်းအမယ်ကိုခံရတော့သူတွေဖြစ်ပါတယ်တဲ့တော်ရဲ့တေရော်လူမျိုးပါလဲဆိုတဲ့ကောင်မှာဘုရားထံတော်မှာတို့ဝေးသွားတယ်နေနေနဲ့ဘုရားရှင်ကနေတို့ဝေးသွားရောက်တို့ရောက်သွားတာဖြစ်ပါတယ်ဒီကနေ့ကျွန်တော်အနေနဲ့ပြောမယ်မင်္ဂလာရှိတော်သူလို့ပြောတဲ့ခါမှာကျွန်တော်ရောက်စေတဲ့မင်္ဂလာရှိတော်သူဖြစ်တယ်အာမင်ဒီမှာရှိတဲ့သူကရောက်စေတဲ့မင်္ဂလာရှိတော်သူဖြစ်ပါတယ်ကျွန်တော်တစ်ချက်လေးပြောရအောင်လေနော်ကျွန်တော်ကျွန်မမင်္ဂလာရှိတော်သူဖြစ်ပါတာပြောကြည့်အောင်လေနော်မင်္ဂလာရှိတဲ့သူဆိုတာမင်းနဲ့ပြောနေတဲ့သူတို့ဖြစ်ကြတဲ့ရေးကြည့်တာဖြစ်ပါတယ်အမင်းသားခင်ကျွန်တော်တို့ရဲ့တသက်တည်းမှာဖျားရဲ့အရာကိုစဉ်းစားကြည့်တဲ့အခါမှာဝမ်းမြောက်နေတော့သူဖြစ်ဖို့ရတဲ့အင်မတန်မှရေးကြည့်တာဖြစ်ပါတယ်ဘာဖြစ်လို့လဲလောကမှာလူတွေကမင်္ဂလာမရှိတဲ့သူတွေအများကြီးဘာဖြစ်လို့လဲဆိုတဲ့အခါမှာစိတ်ညစ်စရာတွေပဲကြုံတွေ့ရတယ်စိတ်ညစ်စရာပဲတွေးတယ်ဟိုသူရဲ့တသက်တည်းမှာမလွမြောက်ချင်းတဲ့အရာတွေပဲပြုနေနေတယ်သူရဲ့တသက်တည်းမှာမပျော်ရွှင်တဲ့အရာတွေပဲပြီးနေနေတယ်တကယ်တော့ကျွန်တော်ဖျားရတာတမင်ယုံကြည်သူလို့ပြောတဲ့အခါမှာအမင်းတော်မင်္ဂလာရှိတော်သူဖြစ်ဖို့ရတဲ့ကျွန်တော်လှုပ်လို့ရတာမဟုတ်ဘူးဖျားတခင်လှုပ်ပေးထားတာဖြစ်ပါတယ်အာမင်ကျွန်တော်ရောက်စီတဲ့ဟာမင်္ဂလာရှိတော်သူဖြစ်ဖို့ရတဲ့ဖျားတခင်လှုပ်ပေးထားတဲ့အရာတွေအမင်းကနေကျွန်တော်တွေ့ရတာဖြစ်ပါတယ်တကယ်ကျွန်တော်မင်္ဂလာရှိလားကျွန်တော်ဒီမှာမင်္ဂလာရှိတော်သူဖြစ်တယ်လို့အကျဉ်းချုပ်ကြအောင်တင်းနေတော့တိတ်မကြည့်တယ်ဘယ်နော်ကျွန်တော်ပြကျွန်တော်လှုပ်လို့ရတဲ့မင်္ဂလာမဟုတ်ဘုရားလှုပ်လို့ရတဲ့မင်္ဂလာဖြစ်ပါတယ်ဒါတော့ကျမဟာမင်္ဂလာရှိတယ်ကျွန်တော်ဟာမင်္ဂလာရှိတယ်လို့ကြိုးကြအောင်တင်းနေတော့မင်္ဂလာရှိမရှိခုတော့ကျွန်တော်နင်းငယ်စမ်းပြီးမှမေ့ချင်တယ်ပေါ့နော်အခုတော့မင်္ဂလာရှိမရှိခုတော့ကျွန်တော်ရှိပြီလို့ကျွန်တော်ဝန်ခံပေါ့နော်အခုတော့ရှိမရှိတဲ့ချက်လေးကြည့်အောင်မတ်တဲ့ခန်းကြီးငါကနေကြိုးကြည့်အောင်စိတ်နှလုံးနှိတ်ချတော့သူကပါလဲမင်္ဂလာရှိတယ်တဲ့ကျွန်တော်နေချလားနေချရအောင်မယ်လက်ခုတည့်အောင်ကျွန်တော်လုံးကနေချတယ်စိတ်မတန်ညင်းသွားတဲ့သူကမင်္ဂလာရှိတယ်တဲ့ကျွန်တော်စိတ်မတန်ညင်းသွားချင်ရှိတာဝဉ္ညင်းမှာတခါလဲဖျားနေပတ်တယ်မှာတိုးဝင်တဲ့တက်တော်ပြောနေတာဖြစ်ပါတယ်စိတ်မတန်ညင်းသွားတယ်လို့ပြောတော့ကိုယ့်ရဲ့လူကိုငင်းပေပြီးမှဖျားရှိမှာတိုးဝင်တဲ့တက်တော်ပြောနေတာဖြစ်ပါတယ်ကျွန်တော်စိတ်မတန်ညင်းသွားတဲ့သူရှိလားတဲ့အတားတိတ်မထွက်လာတော့ဘူးနော်ပထမနေ့ရှိလားကဲကျွန်တော်လက်ခုတ်တပြီးအောင်နော်စိတ်မတညင်းစိတ်နှွညွတိမ်မွေးတော့သူကမင်္ဂလာရှိတယ်ရှိလားအင်မတာမနှွညွတိမ်မွေးတဲ့နှလုံးသားမိုးရှေရဲ့တက်တာဖျားရခင်ပါပြောလဲဆိုတဲ့အခါမှာမိုးရှေကအင်မတာမကနေစိတ်နှလုံးနှိတ်ချပြီးမှနှွညွတိမ်မွေးတဲ့နှလုံးသားရှိတယ်အင်မတာမစိတ်နှွညတဲ့နှလုံးသားရှိတယ်တဲ့ကျွန်တော်စိတ်နှွညတဲ့သဘောရှိရလို့ရှိလားကဲကျွန်တော်လက်ခုတ်တပြောင်းတော့ရှိတယ်ကျေးဇူးတော်ပဲအာကျွန်တော်တကယ်ပဲနော်မင်္ဂလာတဲ့မှာဘယ်နှပါရှိတယ်ဆိုတော့ယေရှုပြောတဲ့အရာကိုးချက်ရှိတယ်ဒီထဲမှာဖြောင့်မတ်ခြင်းပါရမီကိုဆံကခင်မှုတော့သူကမင်္ဂလာရှိတယ်တဲ့ကျွန်တော်ရှိလားဖြောင့်မတ်ခြင်းပါရမီရှိတယ်နော်ကျွန်တော်လက်ခုတ်တရအောင်နော်ဖြောင့်မတ်ခြင်းပါရမီဆိုတဲ့ခြောက်ကိုပြောတာမဟုတ်ဘူးခရစ်တော်လှုပ်ပေးထားတဲ့ဖြောင့်မတ်ခြင်းကိုဆံကတော့တက်တော်ပြောနေတာဖြစ်ပါတယ်ကျွန်တော်ကြိုးစားလို့ရတဲ့ဖြောင့်မတ်ခြင်းကိုပြောနေတာမဟုတ်ဘူးခရစ်တော်ကျွန်တော်လက်ဝတ်ကမ်းမှာအသေးခံတဲ့တိကျုံနဲ့တိုးရနေမှာရှင်ပြထမြောက်တယ်အဲ့ဒီရှင်ပြထမြောက်ခြင်းရဲ့ဖြောင့်မတ်ခြင်းကိုကျွန်တော်တို့တောင်းတပြီးမှဆံရတဲ့သူကိုပြောနေတာဖြစ်တယ်အာမင်အမင်းတော့ကျွန်တော်ဒီမှာအရင်ကအာရာကလာတဲ့အသက်တာမဟုတ်တော့ဘူးခရစ်တော်နဲ့ဝတ်ကနေမှာတေခံမြဲတိကျုံမှာတိုးရနေမှာရှင်ပြထမြောက်တဲ့အသက်တာကိုဆံရတော့တဲ့တာကိုပြောနေတာဖြစ်ပါတယ်ဒါကြောင့်တင်တို့ရဲ့ကိုယ်ခန္ဓာတဲ့ဘုရားသခင်ရဲ့တင်တို့တွေတင်တို့ရဲ့စံတတွေပြည့်စည်တော့သူတို့ရဲ့ခန္ဓာရဲ့အလိုစံတကိုလိုက်တည်တန်အောင်တဲ့သူတို့ရဲ့ကိုယ်ခန္ဓာကိုအပြစ်တရားအောက်မှာမထားပါနဲ့တဲ့သူတို့ရဲ့ကိုယ်ခန္ဓာကိုအင်္ဂါများကိုတဲ့ဒုစီရဲ့လက်နဲ့ဖြစ်စေအပြစ်တရားမဆက်ကပ်ကြပါနဲ့တဲ့တော့ဘယ်လိုဆက်ကပ်ခိုင်းလဲဆိုတဲ့အခါမှာတေချင်းမှထမြောက်တော့ဂရေအသက်ရှင်တော့ခန္ဓာကဲတော့ဘုရားရှင်ဆက်ကပ်ပါတယ်အာမင်အဲ့ဒါဖြောင့်မတ်ချက်တတ်တော်ကိုပြောနေတာဖြစ်ပါတယ်အဲ့ဒီအသက်တာရှိတဲ့သူဟာဖြောင့်မတ်တော့တတ်တော်ပြောနေတာဖြစ်ပါတယ်ကျွန်တော်ကျမရဲ့အသက်တာထဲမှာအမင်းတို့ပြန်လုပေးသားရရောက်ပေါ်မှာဆွဲလန်းပြီးမှအသက်ရှင်လို့သူပြောနေတာဖြစ်ပါတယ်အာမင်သူများဘာပဲပြောပြောဘယ်လိုပဲခံယူခံယူကျွန်တော်ကျမတော်လို့တော့မဟုတ်ဘူးခရစ်တော်လှုပ်ပေးထားတဲ့ဖြောင့်မတ်ခြင်းပေါ်မှာယက်တည်တဲ့သူဖြစ်ပါတယ်အဲ့လိုယက်တည်တဲ့သူကဘာလဲဆိုတဲ့အခါမှာဖြောင့်မတ်ခြင်းကိုဆံကပြင်မှာအသက်ရှင်တော့သူကိုပြောနေတာဖြစ်ပါတယ်ဖြောင့်မတ်ခြင်းတရားပြောညင်းပန်းနေစစ်ခံရတော့သူကမင်္ဂလာရှိတယ်တဲ့နောက်ရှေ့ညင်းစစ်ခံရတော့သူကမင်္ဂလာရှိတယ်ကျွန်တော်ဖြောင့်မတ်ခြင်းတရားကြောင့်နောက်ရှေ့ညင်းစစ်ခံရတဲ့သူရှိလားအဲ့ဒါတိမထွေတော့နော်ရှိလားမင်းယေရှုအကြောင်းမပြောနဲ့ဆိုမရဘူးလားဆိုပါတဲ့ချက်ရက်ခိုင်းတယ်လို့ရှိလားယေရှုကဘာပြောလဲဆိုတော့ငါကြောင့်တင်းတို့ကိုနောက်ရှေ့ကေးရရိတ်မမှန်ပဲနဲ့အပြစ်တကာတင်ရတော့ကောင်မင်္ဂလာရှိတယ်တဲ့
ကျွန်တော်ယေရှုကြောင့်မမပဲပြောခံနေလို့ရှိလားရှိတယ်ဒါမဲ့ရှိတယ်ကျွန်တော်ခံနေလားခံတော့ခံရတယ်လို့ရှိမှာပဲဒါပေမဲ့ကျွန်တော်မခံနိုင်ဘူးယေရှုကပြောတယ်ငါကြောင့်တင်းတို့ကိုနှောက်ရက်ကေးရွေမမပြန်လဲမမပဲနဲ့တော့မှန်တော့ပြောတာမဟုတ်ဘူးအခုကျွန်တော်မှန်တော့ပြောလဲမကြိုက်ဘူးနော်မမပဲနဲ့အပြစ်တကာတင်ရတော့ခါမှမင်္ဂလာရှိတယ်တဲ့ဝမ်းမြောက်ချစ်ရှိကြပါတဲ့အကြောင်းမူကားတဲ့ကောင်းကင်နိုင်ငံတော်နဲ့ထိုးတော့အကျိုးဟာကြီးမားပါတယ်တဲ့အာမင်နောက်ဆုံးချက်ပြောမယ်နော်ကိုယ့်ရဲ့တက်တာထဲမှာစမ်းစစ်ပါဒါယေရှုအခုအဲ့ဒါကိုဒီကနေ့ညကျွန်တော်အနေနဲ့ရွေးချက်ပါလဲဆိုတဲ့အခါမှာအားလုံးကိုဒီကနေ့ပြန်တဲ့အခါမှာမင်္ဂလာရှိရှိပြန်တော့ဖို့လဲကျွန်တော်အနေနဲ့ခွန်အားပေးချင်တာဖြစ်ပါတယ်နောက်ဆုံးချက်ပါလဲဆိုတဲ့အခါမှာသူတို့ဘာခိုက်ရပြုချင်းကိုငိမ့်စီတော့သူကမင်္ဂလာရှိတယ်တဲ့ကျွန်တော်ရှိလားသူများနေအောင်စကားမပြောကြဘူးအတင်းတော့မှရှိမှာပဲပေါ့နော်နေအောင်စကားဘယ်တော့မှမပြောကြဘူးမပြောတဲ့အခါမှာသူ့ရှိတဲ့ခါတော့တို့ရှိခါညကိုရဘာဖြစ်ဖြစ်တာဒီလိုတော့မဟုတ်ပါဘူးပေါ့နော်ကျွန်တော်ဘာဖြစ်ဖြစ်အတူတကွလှုပ်ဆောင်ရအောင်တော့တယောက်ရှုပြန်သွားပြီမှတခါပြန်သွားအဲ့လိုလှုပ်ရလို့ရှိလားဇမန်ညဒါရှိတယ်ကျွန်တော်လက်ကိုတီးပြောင်းတော့ဂျာလေးလိုကတိတ်သွားပြီဆိုတော့ဂျာလေးလေဂျာလေးတိတ်သွားနေပြီဖေးပေါ့နော်ဂျာလေးလေတနာဆုံးမဲ့တော့သူကမင်္ဂလာရှိတယ်တဲ့ကျွန်တော်သူများကိုတနာရလို့ရှိလားအဲ့ဒါကြောင့်ရမ်းချေတယ်ပေါ့နော်တကယ်ကောင်းပါတယ်ဒါကြောင့်ကနေ့ကျွန်တော်တို့တေချာစဉ်းစားပါယေရှုဟာအဲ့ဒီမင်္ဂလာ၉ခုကိုကျွန်တော်လုတ်ခိုင်းတာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ယုံကြည်သူတွေကမတကယ်တော့ရှိတယ်လို့တာပြောတာနောက်သားတစီမင်းမယ်ဆိုတော့တိတ်သွားမဲ့ပေါ်တော့ပေါ်တယ်ပေါ့နော်တကယ်ဘယ်နေရောလို့မင်းဘယ်အချိန်မှာပေါ့နော်ဖြောက်မှချင်းနေပတ်တယ်မင်းဘယ်လိုလုတ်ခဲ့တယ်လဲဆိုရဆိုဘယ်အချိန်မှာတကယ်ပဲသူများကိုတနာတဲ့အရာတွေမင်းဘယ်နှခါပြခဲ့တယ်လဲလို့မေးတဲ့အခါမှာရှစ်ကောင်းရှစ်နေတယ်နော်ဒါပေမဲ့ဒီကနေ့ကျွန်တော်အနေနဲ့ပြောချင်တာယေရှုဟာလူတိုင်းလူတိုင်းကိုအဲ့ဒီအသက်တာကိုဖြစ်ဖို့ရတဲ့ဖျားရခံလူတော်ရှိတာဖြစ်ပါလေ။အဲ့ဒါနဲ့ပတ်သက်ပြီးမှဒါဝိရဲ့သက်တာထဲမှာသူကောင်းကောင်းခံစားရတာဖြစ်ပါလေ။သူ့မှာမင်္ဂလာမရှိတဲ့သက်တာကိုကြုံတွေ့ရတာဖြစ်ပါလေ။သူ့ရဲ့သက်တာထဲမှာတကယ်တော့ဖျားလို့ပေးထားတဲ့အရာပေါ်မှာအဲ့ဂုရုပြီကနေထွက်လာကလေးကနေအဲ့တေရလူမျိုးကမင်္ဂလာရှိတော့သူဖြစ်ပါလေ။အာမင်။သူတို့ရဲ့ကျုံပွားကနေလုံမြောက်သွားတယ်။ဘယ်သူဘာပြောပြောသူကမင်္ဂလာရှိတဲ့သူဖြစ်သွားတယ်။ဖျားရဲ့သားတွေမျိုးဖြစ်သွားတယ်။ဖျားရဲ့မျိုးဖြစ်သွားတယ်။ဖျားနဲ့ပတ်သက်မှသူတို့ဘယ်သူဘာပဲပြောဖျားရဲ့တကိုးတော်သူတို့မှတက်ရောက်တယ်ဖျားရဲ့ထောက်ပံ့ခြင်းကိုသူတို့ရတာဖြစ်ပါတယ်အန်ဂျီဆိုပြီးမှရွှေငွေအထောင်တောင်းနဲ့သူတို့အဲ့ဂရုပြင်ကနေထွက်လာတာဖြစ်ပါတယ်ဝိညာဉ်ဘက်ကနေမင်္ဂလာရှိတော်ပြောနေတာမဟုတ်ဘူးခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကျွန်တော်ယုံကြည်သူကအဲ့ဒါပဲအဓိကတော့တချို့ပါလေဝိညာဉ်ချမ်းသာရပြီခန္ဓာမလိုဘူးလို့ပြောဒါမှမဟုတ်ဘူးတကယ်ခဏအဲ့ဒီတကိုးမှဖော်ပြထားတဲ့အတိုင်းပေါ့နော်တင်တို့ကိုတင်တို့ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ကပိုင်တယ်တဲ့။ဒါကြောင့်ဘုရားသခင်ပိုင်တော်မူတော့တင်တို့ရဲ့ခန္ဓာစိတ်ဝိညာဉ်အပြည့်ဂုံကျေးဇူးကိုချီးမွမ်းကြပါတဲ့။အဲ့လိုပြောကတချို့လည်းတစ်ဖက်ဆုံးပြကြရောပေါ့။နောက်ပြောချင်တာပါလဲဆိုတော့အဲ့တေလလူမျိုးဟာဝိညာဉ်ဖက်လူမျိုးတော်မူဘူးခန္ဓာပါလူမျိုးတော်ဖြစ်ပါတယ်။သူတို့ကတကယ်ပဲအာရပါရအေဂရုပြေကနေထွက်လာပြီးမှမင်္ဂလာရှိတော်မျိုးဖြစ်ပါတယ်။ဒါမှသဝရဲ့တက်တော်ထဲမှာတနေ့မှသူခံစားရတာဖြစ်ပါတယ်။ဟောအိုကျွန်တော်ပေါ်မှာမင်္ဂလာမရှိပါလား။ကျွန်တော်ဘဝမှာမင်္ဂလာနဲ့ကိမဲ့နေပါလားကျွန်တော်ဘာမှမဟုတ်ပါလားလို့သူခံစားရတဲ့ချင်းတစ်ချင်းရှိပါတယ်သူရဲ့တတတဲ့မှာကျွန်တော်ဟာမင်္ဂလာမရှိတော့သူဖိခဲ့ပါလားဆိုတော့သူတည်သွားတာဖြစ်ပါတယ်တကယ်လို့ယုံကြည်သူခရိယန်ထဲမှာမြင်ရှိတယ်အဲ့ဒါကိုမတည်ဘူးယုံကြည်သူတွေကကျွန်တော်ဟာမင်္ဂလာမရှိတဲ့သူတယောက်ဖြစ်နေပါလားဆိုတာအရင်တည်ဖို့ရတဲ့လိုရတာဖြစ်ပါတယ်ကျွန်တော်ကသူများမင်္ဂလာရှိတယ်ဆိုပြောတော့ကိုယ်လည်းမင်္ဂလာရှိတယ်လို့ပြောတာသူများခရိယံပြောတယ်ကျွန်တော်တို့ခရိယံလို့ခေါ်တာဒါပေမဲ့ဒါဝိရဲ့တတတဲမှာကြုံတွေ့ရတဲ့တခုရှိတယ်ကျွန်တော်ဟာမင်္ဂလာမရှိတဲ့သူဖြစ်ပါလားလို့ခဏကြမ်းချက်တဲမှာကြည့်တဲ့အခါဘာရေးသားလဲဆိုတဲ့အခါမှာကျွန်တော်ခဏချက်ခေါ်ဖတ်ပြပြီနော်ဖြတ်မှတ်ခြင်းကိုရတော့တူဒီမင်္ဂလာကိုတဲ့ဒါဝိဒီရင်မရိတ်ဆိုတွေကားတဲ့အပြစ်မှလွတ်ခြင်းဒုစရအပြစ်ကိုဖုံးအောင်ခြင်းတို့ရောက်တော့တူဒီမင်္ဂလာရှိအဲ့ဒါပဲမှာရေးသားလဲဆိုတဲ့အခါမှာစာနာ30နှစ်မှာပါတာဖြစ်တယ်ပေါ့နော်အငယ်တိနဲ့အငယ်တိမှာအဲ့ဒီချမ်းပြောင်းဝဲတွေမှာရေးထားတာဖြစ်ပါတယ်။တနေ့ကျတော့ဒါဝိရဲ့တက်တာထဲမှာသူကဖခင်ဘယ်လိုကြဆုံးလဲကျွန်တော်တို့ပြောမင်္ဂလာမရှိတော့သူဘယ်အချိန်မှာဖြစ်လဲလို့ပြောတဲ့အခါမှာဒါဝိရဲ့တက်တာထဲမှာဘယ်လိုကြဆုံးချစ်ခံရလဲဆိုတဲ့အခါမှာတနေ့ကျတော့ဒါဝိကစစ်ပွဲမှာတွားရမှာတပ်ပွဲထဲမှာတွားဥဆောင်ရမှာဒါပေမဲ့ဒါဝိကတပ်ပွဲကိုမတွားဘူး။ဒီကနေ့ကျွန်တော်အနေနဲ့ဓမ္မမရှိလို့ပြောမယ်။ဖျားလုတ်ခိုင်းတဲ့အရာကိုကျွန်တော်မလုတ်ဘူးဆိုရင်အမင်္ဂလာလာတော့မယ်ဆိုတော့ကျွန်တော်မင်းနဲ့တည်တည်ထားပါဖျားလုတ်ခိုင်းတဲ့အရာဖျားလုတ်ခိုင်းတဲ့အချိန်မှာဖျားခေါ်တဲ့အချိန်မှာကျွန်တော်မလုတ်တတ်ဘူးဆိုရင်တိတ်မကြခင်မှာအမင်္ဂလာလာတော့မယ်ဖ
်ဖျားလုတ်ခဲ့တဲ့ຢာတွေအလုံးကမင်္ဂလာရှိတဲ့ຢာတွေဖြစ်ပါတယ်ဖျားပြောတဲ့ຢာတွေအလုံးကမင်္ဂလာရှိတဲ့ຢာတွေဖြစ်ပါတယ်နှုတ်ကပတ်တော့အလုံးကမင်္ဂလာရှိတဲ့ຢာတွေဖြစ်ပါတယ်ဒါပေမဲ့ဖျားပြောတဲ့အချိန်မှာဖျားလုတ်ခဲ့တဲ့အချိန်မှာဖျားရဲ့ခြံခံရောက်တဲ့အခါမှာကျွန်တော်တို့မလုတ်ဘူးဆိုရင်ကျွန်တော်တို့ပုံမှာအမင်္ဂလာတက်ရောက်မှာဖြစ်ပါတယ်တကူကတိုက်ပွဲမှာမတော်ကျွန်တော်တို့သိတဲ့အတိုင်းပဲပေါ့နော်ပင်မနေလဲဆိုတဲ့အခါမှာဇင်းချံရှောက်နေတာနန်းတော်မှာတော့ပပမသွားနေတာအဲ့နာဘသူပြမလဲဆိုတဲ့အခါမှာခင်းဘသူနဲ့ပြမလဲဥရိယရဲ့ဇနီးဘာရာရှိပါနဲ့သူကပြမလားဒါဝင်တော့ဒါညတော့ဝယ်ပါပြောလဲအပြစ်ကနေလူမျိုးချစ်ခံရတဲ့သူတွေဒုစရကိုဖုံးချစ်ခံရတဲ့သူကမင်္ဂလာရှိတယ်တဲ့တော့တဝိရဲ့တက်တာထဲမှာအပြစ်ရှိတဲ့အခါမှာမင်္ဂလာမရှိတော့တပည့်မဆွေကျွန်တော်အနေနဲ့ပြောမယ်ဖျားရှိမှာကျွန်တော်အပြစ်ရှိပြီဆိုအဲ့ဒီတော့ဘယ်တော့မှမင်္ဂလာမရှိဘူးဘယ်သူနဲ့ဘယ်သူတည်းသွားစီမပြေဘူးအပိရှိနေတဲ့ကြောင့်ဖြစ်ပါတယ်တချို့ကိုင်းနနဘယ်လောက်ကြည့်ကိုင်းနဟာလဲ့လေနေရတယ်သူ့မှာမင်္ဂလာမရှိဘူးကိုင်းနနတွေ့တယ်လို့သူ့ကိုတတ်ရင်ခုနစပြစ်ဒဏ်ခံရမှာမင်္ဂလာမရှိတဲ့ကိုင်းနအပိရှိတဲ့သူဖျားရရှိတော်မို့မှဒုစရကိုပြုတ်နေတဲ့သူနဲ့ကိုပေါင်းမိနေပြီဆိုရင်ကိုပါမင်္ဂလာမရှိဘူးတပါမေးဆွေတယ်ပြောချင်တာပါလဲဆိုတဲ့အခါမှာဖျားရှိမှအပြစ်ရှိတယ်လို့ကျွန်တော်ကျမသိပြီဆိုရင်ဒီကနေ့ညနေခင်းကျွန်တော်ဝန်ချတော့ဖို့အချိန်ရောက်ပြီဖြစ်ပါတယ်ကျွန်တော်ယုံကြည်သူတွေကတောင်းပါဆက်မလို့ဘူးပြောတဲ့သူတွေအများရှိတယ်ဒီကနေ့ဒီ chance ချဲ့ပြီးခင်းကျွန်တော်အနေနဲ့အားပေးချင်တယ်ကို့မှာအပြစ်ရှိနေပြီဆိုရင်ဘာဖြစ်လဲဆိုတဲ့အခါမှာအမင်္ဂလာရှိတော့သူဖြစ်ပါတယ်တဝက်ဘာလားရှိပါနဲ့ပြီးမှတဲ့အခါမှာကျွန်တော်အဘေမာလဲဆိုတဲ့အခါမှာဓမ္မရာဇဝေဒုတိယဆောင်ခန်းကြီးစက်တိကနေစနေကိုဖတ်တဲ့ခါမှာအဲ့ဒီဒါဝိယပါရရှိပါနဲ့ပြမာရရတယ်ခင်ကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါဝိယဘလို့တိပြမာလဲဆိုတဲ့ခါမှာပထမဒါဝိကြီးတဲ့ခါမှာအဲ့ဒီဘာရရှိပါအိမ်တမလာတယ်လာတဲ့ခါမှာသူစုံစမ်းခိုင်းတယ်စုံစမ်းခိုင်းတော့ဘာရရှိပါဘာတူလဲဆိုတဲ့ခါမှာသူများရဲ့မိမဖြစ်တယ်သူရဲ့အိမ်တမတစ္ဆာရှိတဲ့စစ်သားဥရရဲ့ဇနီးဖြစ်ပါတယ်ဒါဝိယတော့သင်ပါလို့သူခေါ်ခိုင်းတယ်ခေါ်ခိုင်းမှသူနဲ့မာယုံသွားတာဖြစ်ပါတယ်မာယုံတဲ့ခါမှာခရစ်ကျောင်းနေချိန်မှာဘုရားသခင်ကသူ့ချစ်တဲ့သူကိုအပြစ်ကိုအမြဲတမ်းဖော်ပြတာဖြစ်ပါတယ်ကျွန်တော်ကျမ်းစာဖတ်တဲ့ခါမှာကိုယ့်အပြစ်ကိုမတွေ့တဲ့သူကကိုယ်စစ်စစ်ဖို့တဲ့လူတယ်ကျွန်တော်တကယ်ပဲဘုရားရဲ့သားလားတခြားနဲ့ဖော်ပြတော့တိတ်မပြောချင်ဘူးဒါပေမဲ့နှုတ်ကပတ်တော့ဖတ်တဲ့ခါမှာဝိညာဉ်တော်နဲ့တွားလာတဲ့ခါမှာကိုယ့်အပြစ်ကိုဘယ်တော့မှမပြောပြဘူးလို့ပြောတဲ့လူကတော်တော်ကျမ်းစာမှာရောမခန်းကြီးရှိငယ်ဆက်လေးမှာပါရတာလဲဆိုတဲ့ခါမှာဝိညာဉ်တော်ရဲ့ပေးပြဆုံးမချခံရတော့သူကဖျားရက်သားဖြစ်တယ်တဲ့အာမင်ဒီကနေ့ chance ပိုင်လေဖျားပြပြချင်းလည်းပါမရှိဘူးအဲ့လိုဆိုရင်ကိုယ့်ကိုစမ်းစစ်ဖို့တည်းလိုရတာဖြစ်ပါတယ်ဒါဝိရဲ့တက်တာထဲမှာသူမန်းယူတဲ့ခါမှာသူမနေနဲ့တော့ဘူးဘာဖြစ်လို့လဲဆိုတဲ့ခါမှာသူရဲ့တက်တာထဲမှာသူတော့ဖုံးတော့ဖုံးအောင်တိတ်တယ်ပေါ့နော်ဒီဥရိယကိုတော့ခေါ်တယ်စစ်မင်းပြကနေခေါ်တယ်လာခိုင်းတယ်ဥရိယလည်းတစ္ဆာရှိတယ်ပေါ့နော်မတော်ဘူးအာမင်းတော့ဘာလို့ပြောရအောင်မတော်ဘူးအရင်ကမူးပြီးမှအဲ့ဒီမှာသူတကယ်ချင်းတဲ့သူနေတယ်။ဘာဖြစ်လို့မတော်လဲလဲမင်းတော့ငါဘလို့နဲ့နာငယ်ပေါ်မှာအိမ်မသားမတစ္ဆာရှိတဲ့ဥရိယငါတို့ကအိမ်မှာနေဖို့ဘလို့နဲ့တော်ပြောင်းနေမှာလဲ။ဘုံမှာရွာပါးတွေစစ်သားတွေစစ်ဘူးတွေအိမ်မသားမဒုက္ခရောက်နေတာကျွန်တော်ဘလို့နဲ့ပျော်ပျော်ရှိနေမလဲ။တကယ်တစ္ဆာရှိတဲ့ဥရိယစစ်သားတွေမှာအိမ်မသားမတစ္ဆာရှိတဲ့ဥရိယဖြစ်ပါတယ်။တော်ကသူဘလို့မှလုံးလုံးမရတဲ့အခါမှာစာရေးပြီးမှရောပါးကိုစာရေးတယ်သူကိုတကယ်ပဲစစ်မြင်ပြီးမှပို့လိုက်ပါရှစ်စခန်းကိုပို့လိုက်ပါလို့ပြောတဲ့ခါမှာအဲ့ဒီဥရိယလည်းအဲ့ဒီမှာကြာရှုံးထွားတာဖြစ်ပါတယ်တကယ်တော်တဲ့လူများပြည့်တဲ့လူနဲ့များမှာပြမတည်ထွားတာဖြစ်ပါတယ်တဟုတ်ရတဲ့တာထဲမှာကြည့်နော်ဖယင်ဖဲဘုရားတစ်ခင်ချင်းမြောက်တော်သူဖြစ်ပါတယ်အဲ့မတော်မှဘုရားကိုချစ်တဲ့သူတွေဖြစ်ပါတယ်ဒါပေမဲ့သူရတဲ့တာထဲမှာအမင်္ဂလာဖြစ်သွားတာဖြစ်ပါတယ်တမမေဆွေတွေကျွန်တော်တို့တခါတည်းဘုရားကိုချစ်ပြီးမှကျွန်တော်တို့အမင်္ဂလာမရှိဘူးလို့မပြောနဲ့ကိုယ့်ရဲ့တက်တာတဲ့မှာဒုစရကိုငှက်ွက်နေရင်အဲ့ဒီသူကအမင်္ဂလာရှိတဲ့သူတွေဖြစ်ပါတယ်ကျွန်တော်ကျမဘုရားရှိမှာပြိမာမယ်ဆိုရင်အမင်းသားဘုရားရှိမှာဒုထောက်ပြိမာဝုံချမ်းတော့ဖို့အတွက်လိုအပ်တာဖြစ်ပါတယ်ညာကွာချင်းချင်းပြိမာရင်ဘယ်တော့မှရှက်မနေနဲ့ကျွန်တော်နားပေးချင်တယ်မရှက်နဲ့ကိုယ့်အမင်းကိုပြိမာရင်အမင်းကိုတောင်းပါမိမကိုပြိမာရင်မိမကိုတောင်းပါကိုယ့်ရဲ့အသိတော်မှာပြိမာလို့ရှိရင်တောင်းတောင်းပါပါကိုယ်မပြိမာရင်တော့တောင်းပါဆရာတော့မလိုဘူးပေါ့နော်တောင်းမဲ့ကိုယ်မားတယ်လို့ထင်ရင်တော်ဘာတယ်လို့ဝါတာဖြစ်ပါဘာဖြစ်လို့လဲအမင်္ဂလာလိုက်နေတာနောက်ကနေအမင်္ဂလာလိုက်နေတာအဲ့ဒီအမင်္ဂလာရှိတဲ့သူကဘယ်တော့မှမင်္ဂလာမရှိဘူးကြောတခါကျငါဘာကူးဆက်တယ်ဘုလုံးနေမစေကိုယ့်ရဲ့တက်တာတည်းမှာမင်္ဂလာရှိဖို့တည်းဖျားတခင်လှုပ်ထားပေးတာဖြစ်ပါဒါပေမဲ့အဲ့ဒီမင်္ဂလာကိုကျွန်တော်ဒုစရအပြစ်ကြောင့်ခင်ဗျဖျားရှိကနေခင်ဗျကျွန်တော်အမင်္ဂလာကိုကျွန်တော်ရမှာဖြစ်ပါတယ်
အဲ့ချောနာသန်ရောက်လာပြီနာသန်ရောက်လာတဲ့အခါမှာနာသန်လည်း prophet ဖြစ်ပါတယ်ဘုရားရှင်မှာရောက်လာတဲ့အခါမှာဘာပြောလဲဆိုတဲ့အခါမှာအဲ့ဒီနာသန်ရှီရောက်လာတယ်ဗောနော်ရောက်လာတဲ့အခါမှာဟယ်လိုနာသန်သူရှီရောက်လာတယ်ရောက်လာတဲ့အခါဘာဖြစ်လဲလို့ဆိုတဲ့အခါမှာတောက်ကိုပြောတယ်ကိုရောတဲ့နာသန်နဲ့တမပန်းနာတယ်ဗောနော်ဖျားရတာကိုရောတဲ့တနည်းကြောင့်တောက်ရှိပါတယ်တဲ့အဲ့ဒီအဲမှာပဲဗောနော်အင်မတမစိရင်ဒုက္ခရောက်တဲ့အော်မပြောလို့ဆိုမှုဆုံးမှာပေါ့နော်အင်မတမဆင်းရဲဒုက္ခရောက်လို့လူတယောက်ရှိပါတယ်အဲ့ဒီတထေးကြီးကသူ့မှာကျွေးနွားတယ်စိတ်တွေတိုးတယ်အများကြီးရှိပါတယ်တဲ့ဒါပဲမဲ့တဲ့တနေ့ကျတော့အဲ့ဒီမြို့ထဲမှာလေအင်မတမဆင်းရဲပြီးမှစိတ်လားတိုးလားမသိဘူးနော်ငငယ်လေးသူ့မှာတကောင်ပဲရှိတယ်တဲ့အဲ့ဒီတကောင်ပဲရှိလို့ဆိုတနေ့ကျတော့အဲ့တယ်လာတယ်တဲ့အဲ့ဒီတထေးရှိမှာအဲ့တယ်တယောက်လာတာလာတဲ့ကဘာလုပ်လဲဆိုတဲ့ခါမှာသူ့ရဲ့ဥစ္စာအများကြီးကနေမယူဘဲနဲ့အဲ့ဒီမှာတကောင်ပဲရှိတဲ့သူကိုယူပြီးမှတပ်ပြီးမှအဲ့တဲကိုချွေးလိုက်တယ်တဲ့အဲ့လိုပြင်ရအင်မတမဆေးဆိုးတာအင်မတမဒေါတာထဲတာငါနိုင်ငံမှာငါမြို့မှာဒါမျိုးလူရှိသလားအင်မတမဒေါတာထဲသူကတော့တေးရန်ချရမယ်တဲ့တေးရန်ချရမယ်လို့ဒါဝဲလို့ပြောတာအဲ့ဒါအရှင်မင်းကြီးဘယ်သူမှမဟုတ်ပါဘူးအရှင်မင်းကြီးပဲဖြစ်ပါတယ်လို့ပြောပြတာအဲ့ဒါနဲ့အားလုံးနာတန်းပြောလိုက်ပြီသူစအားလုံးပေါ်လာပြီမင်းအဲ့ဒီဘာသာရှိပါနဲ့ဘယ်လိုပြီးမှဥရိယနဲ့ဘယ်လိုဥရိယကိုဘယ်လိုတတ်လဲဆိုအားလုံးပြောပြတဲ့ခါမှာဒါဝိအနောက်တော့ရတာဖြစ်ပါတယ်ဒါဝိနောက်တော့ရတဲ့အရာကိုဘယ်မှာရေးထားလဲဆိုတဲ့အခါမှာအဲ့ဒီမှာတော့တိတ်မပေါ်ဒါပေမဲ့ဘယ်မှာရေးထားလဲဆိုတဲ့အခါမှာစာလ90တိတ်မှာဖော်ပြထားတာဖြစ်ပါတယ်ဒါဝိဒီတဲ့ဘာရာရှိဘမာယူရဲ့ prophet နန်တန်အေးဆုံးမချင်းကိုခံပြီးမှဆက်ဆိုတော့စာလရတဲ့စာလ90တိတ်အဲ့ဒီထဲမှာကြည့်တဲ့အခါမှာဒါဝိဟာအိမ်မတမကြည်ကွေးပြီးမှဖျားရှင်းမှာနောက်တော့ရတာဖြစ်ပါတယ်ဒါဝိအိမ်မတမနောက်တော့ရတယ်ကျွန်တော်အနေနဲ့ပြောမယ်တကယ်ဖျားချစ်တဲ့သူကဖျားဆုံးမတဲ့အခါမှာနောင်တရတတ်တာဖြစ်ပါတယ်ဖျားကုကစကားပြောတဲ့ကောကနောင်တရတယ်ဒါပေမဲ့နောင်တမရတတ်တဲ့သူကနောင်တမပြောမယ်ဆိုဖျားချစ်တဲ့သူပဲဖျားဆုံးမတာမချစ်လို့တော့ဆုံးမချင်မှဆုံးမမယ်အရင်ကကျွန်တော်ပုံမှန်ပြမရပြောကြသေးတယ်ပေါ့နော်အိမ်မသားမဆိုးတဲ့သူတွေကအသက်ရမ်းရှည်တယ်အိမ်မသားမဆိုးတဲ့လူအိမ်မသားမအသက်ရှည်တယ်သူ့မှာအာဏာလည်းမြင်းရှည်တယ်အသက်ရှေ့ဒါပေမဲ့ဖျားရတာတမီရနည်းနည်းလို့လို့မရဘူးဖျားတခါတကယ်ဆုံးမတာဖြစ်ပါတယ်။တဝီရတက်တာတဲမှာအင်မတမကြေကွဲဝါနေပြီးမှသူ့မှာအင်မတမဖျားရှင်မှာစာလ90တိကိုဖတ်ကြည့်အင်မတမဖျားရှင်မှာတောင်းပါတာဖြစ်ပါတယ်။နောက်ဆုံးသူကဘာပြောလဲဆိုတဲ့အခါမှာစာလ90တိငယ်9ကိုကြည့်တဲ့အခါမှာအကျွန်ုပ်ဒီမွေးစားကပြအပြစ်ပါလဲရှိတယ်တဲ့။အမင်းဝန်တဲကနေပရိသတ်တွေဆွဲစီကပြအပြစ်ဆွဲလဲရှိတယ်တဲ့။အာမင်။တဝီရတက်တာတဲမှာပထမသူကဖယင်ပဲငါဖြောင်းမတော့သူပဲငါအတန်ရှင်တော့သူပဲငါရရခတ်တဲ့ငါတတ်တယ်လို့သူခံယုံပေမဲ့ဒီအချိန်မှာရောက်တဲ့အခါမှာကျွန်တော်ဟာအမြင့်ဝန်းထဲကနေပေးမှာကျွန်တော်မှာပြရှိတာပဲဆိုတာသူတိသွားတာဖြစ်ပါတယ်။ဒါဒီကနေ့ဒီမမဆွေကျွန်တော်အနေနဲ့ဘာပေးချင်လဲဆိုတဲ့အခါမှာကျွန်တော်တို့ရဲ့တတ်တာအဲမှာအဲ့ဒါကိုကောင်းကောင်းနားလည်ဖို့အတွက်ရေးကြည့်တာဖြစ်ပါတယ်။ကျွန်တော်ယုံကြည်သူတွေအများကြီးဖြစ်လာတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့တတ်တာအဲမှာတကယ်ပဲအာဒါကနေလာတဲ့ဗီဇအပြစ်ကိုမတိတဲ့သူတွေအများကြီးရှိတယ်။ပဇာနဲ့ပြောတော့တည်တယ်ဒါပေမဲ့တက်တာထဲမှာတကယ်မခံရတဲ့သူတွေအများရှိတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ရဲ့တက်တာထဲမှာမလုတ်ချင်ပေမဲ့ဒါဝိလုတ်ခဲ့တဲ့နေရာရှိပါတယ်ကျွန်တော်တို့ရဲ့တက်တာထဲမှာတခါတလေမမန်းယွန်းချင်ပေမဲ့မန်းယွန်းခဲ့တဲ့နေရာအများရှိပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတဲ့အခါမှာဗီဇအပြစ်ကြောင့်ဖြစ်ပါတယ်ဒါဒီကနေ့ဓမ္မမစ်ဆွေတို့ကျွန်တော်အနေနဲ့ထူအားပေးချင်တယ်ကိုယ့်ရဲ့တက်တာထဲမှာကျွန်တော်ဟာအပြစ်သားပါလို့ဘုရားရှင်မှာဝန်ချတော့သူရဲ့တက်တာထဲမှာမင်္ဂလာရှိတော့သူဖြစ်သွားတာဖြစ်ပါတယ်ဘာဖြစ်လို့လဲကျွန်တော်ရဲ့အပိတေဒုစရေဒီအမင်္ဂလာအားလုံးကခရစ်တော်လက်ဝါးကားထဲမှာအသေးခံပေးတာဖြစ်ပါတယ်ခရစ်တော်လက်ဝါးကားထဲမှာအသေးခံပေးတာဖြစ်ပါတယ်အဲ့တော့ကိုကျွန်တော်ကဘာလို့ဆိုတော့ကိုလိုဆုတောင်းတဲ့အခါမှာကျွန်တော်ကထူအားပေးခြင်းနဲ့ဆုတောင်းတဲ့အခါမှာကျွန်တော်ဘယ်လိုဆုတောင်းရမလဲဆိုတဲ့အခါမှာဒုထောက်ပြီးမှခရစ်တော်ကျွန်တော်လက်ဝါးကားထဲမှာအသေးခံခြင်းတင်းကြုံခြင်းရှင်ပြထောက်မြောက်ခြင်းကိုအမြဲတမ်းတည်ရလက်ကြွေးကြော်နေဖို့အတွက်ရည်ကြည်တယ်အာမင်ကျွန်တော်ကျမဒီလော့မကောင်းတဲ့သူကိုဖျားခဲ့ကျွန်တော်လက်ဝါးကားထဲမှာအသေးခံပြီးပါလားအဲ့တော့အမင်းရဲ့တတိယနေဘုရားသူရဲ့ရေးကြည့်တာဖြစ်ပါတယ်။ဒါဝိရဲ့တက်တာတော့အဲ့တော့တတိယရတာဖြစ်ပါတယ်။ဒါတော့သူ့ရဲ့တက်တာထဲမှာဖြစ်လဲဆိုတဲ့အခါမှာဖျားရှင်မှာဝုန်ချတောင်းပါတဲ့အခါမှာဒီမှာတစ်ချက်လို့ကြည့်အောင်ဒါဝိရဲ့တက်တာထဲမှာအပြစ်လွတ်ချင်းဆိုတာရရှိတာဖြစ်ပါတယ်။
အဲ့ဒီဓမ္မရာဇူပေါ့နော်ဒုတိယဆုံးဓမ္မရာဇူစာခန်းကြီးစနစ်ကိုကြည့်တဲ့အခါကျွန်တော်သိရမှာတင်းသေးတဲ့အယံမှုကိုမထီရှာပြုတ်တော်လဲတဲ့နေရှိမှငါလွန်လန်ပြမေးတဲ့ထောင်တော်ဘုရားကြီးမိတ်တော်မူတော်စကားကိုပြန်ချားလေဤအငယ်73ကိုကြည့်တဲ့အခါမှာဓမ္မရာဇူစာခန်းကြီးစနစ်အငယ်73ကိုဒါဝိဒ်ကလည်းငါဒီထောင်တော်ဘုရားကိုပြည့်မားပါပြီဟုနာသန်အဝန်ချ၍နာသန်ကအသက်တော်ကိုချမ်းသာပစေခြင်းငါတဲ့ထောင်တော်ဘုရားကြီးကိုတော်ပစ်ကိုပင်းတဲ့ပေတော်မူပြီးတဲ့ဒါဝိဟာသူရဲ့တက်တာထဲမှာပြည့်နေကျွန်းနေတဲ့အခါမှာခွလွတ်ချင်းမရမချင်းဘုရားရှင်မှာသူတုံးဝင်တာဖြစ်ပါတယ်တမမဆွေတဲ့စာနာ50တိကိုတေချာဖတ်ကြည့်ပါအဆဆုံးဖတ်ကြည့်ပါသူဘလောက်ထိဝင်ချတောင်းပါတယ်လဲဆိုတာအိမ်မတော်မှဝင်ချတောင်းပါတာဖြစ်ပါတယ်ခြေခွေတဲ့နှလုံးသားနဲ့သူတောင်းပါတာဖြစ်ပါတယ်တကယ်တောင်းပါတဲ့အခါမှာဘုရားခင်ကသူ့ရဲ့ပြစ်ကိုပေးပြီးတဲ့အာမင်လို့ပေးရရောတော့အိမ်တမဝမ်းမြောက်တော့တာတနအပစ်ကနေဒီမှာကျွန်တော်ခဏကျွန်တော်ဖတ်ပြတဲ့ရပေါ့ဒီမှာဘာဖြစ်လဲဆိုတဲ့ကအပစ်မှလွတ်ချင်းဒုစရအပစ်ကိုဖုံးချင်းတော့ရောက်တော့သူတို့တွေမင်္ဂလာရှိတယ်တဲ့ဒီကနေ့ဒီမှာမစ်စဒီကနေ့ညကျွန်တော်တို့ဒီမှာရောက်လာတာကိုယ့်ရဲ့ဗီဇအပစ်အားလုံးဟာခရစ်တော်လက်ဝါကနေမှာတည်ခံပြီးဖြစ်ပါတယ်ကျွန်တော်ဒုစရအပစ်ဒီအားလုံးဗီဇအပစ်ဒုစရအပစ်အားလုံးလက်ဝါကနေမှာတည်ခံပြီးပါအပေအတည်ခံပြီးသားဖြစ်ပါတယ်အဲ့တော့ကိုယုံကျင်လက်ခံတဲ့သူရဲ့တသက်တာမင်္ဂလာရှိတော်သူဖြစ်သွားတာဖြစ်ပါတယ်အာမင်အဲ့တော့ကိုမစင်စားနေတော့ကျွန်တော်ဘယ်တော့မှရောက်မှာမဟုတ်ဘူးအဲ့ဒီခရစ်တော်လုတ်ပေးထားတဲ့ပုံမှာကျွန်တော်မင်းသားစင်စားစင်ချင်ပြီးမှအသက်ရှင်တော်သူဖြစ်ဖို့ရတဲ့အရေးကြီးတာဖြစ်ပါတယ်ဒါကြောင့်ဒုစရဲ့အပြစ်ကိုဖုံးအုပ်ချခံတဲ့သူကမင်္ဂလာရှိတယ်တဲ့စိတ်မကျွန်တော်စမ်းဆောင်ဖတ်ရအောင်ဒီမှာဘာဖြစ်သွားလဲဆိုတဲ့အခါမှာစာလစဲချောင်းမှာတဝဲပါပြောလဲဆိုတဲ့အခါမှာအကျွန်ုပ်ကိုဆောင်မတော်မူပါတဲ့ကိုတော့ကိုကျွန်တော်ခုံလုံးပါတဲ့ကိုတော်ဒီအကျွန်ုပ်ဖျားဖြစ်သည်ဟုထာဝရဘုရားရှင်မှာကျွန်တော်အချားလျှောက်ပါမယ်တဲ့ဂျေဇူးတော်မှာတပါချတော်မင်္ဂလာကျွန်တော်နိုင်မရှိပါဘူးဆိုရင်မှဒါကွေးအဲ့ဒါဝန်ခံတာဖြစ်ပါတယ်တမမဆွေတွေဒါကြောင့်ကိုယ့်ရဲ့တက်တော်ဆန်းစစ်ပါကျွန်တော်ကမင်္ဂလာရှိတော်သူဖြစ်ပါတယ်မင်္ဂလာရှိတော်သူကိုကျွန်တော်အသက်ရှင်အောင်အပိတာကေရောကျွန်တော်အပိအသက်ရှင်မှုရဘုရားကံလိုတော်မရှိဘူးဒူးစီအတာကေရောအသက်ရှင်မှုရဘုရားကံလိုတော်မရှိဘူးဘာဖြစ်လို့လဲကျွန်တော်ရဲ့ခန္ဓာစိတ်ဝိညာဉ်အပြင်ဘုရားရဲ့ဂုဏ်တော်ကိုချီးမွမ်းဖို့အတွက်ဖြစ်စေပါတဲ့။ကျွန်တော်တခါတည်းမင်းတို့ပိတာကေရောတက်ရှင်ခြင်းနဲ့ဒုစီအတာကေရောတက်ရှင်ခြင်းနဲ့မဟုတ်ဘူး။အဲ့လိုတက်ရှင်နေတဲ့သူရောမင်းဟာအမန္တအမင်္ဂလာရှိတော်သူဖြစ်ပါတယ်။ဒါဒီကနေ့ကျွန်တော်ရဲ့တက်တာထဲမှာဒါဝိဝန်ခံတယ်လို့ဂျေဇုတော်မှာတပါအချောတော်မင်္ဂလာကျွန်တော်နဲ့မရှိဘူးဆိုရင်မှဒါဝိဝန်ခံတာဖြစ်ပါတယ်။ရှင်ဝံခန့်ချစ်တိအငယ်ခွန်ကိုတချက်လို့ကျွန်တော်အနေနဲ့ဖတ်ချင်တယ်ဖျားတခင်တဲ့အလင်းနဲ့ရှိတော်မူတကယ်တော့ငါတို့တဲ့အလင်းနဲ့ရှိတော်မူလေတဲ့အချင်းချင်းမိတ်သာရဖွဲ့ချင်းရှိကြတယ်ဖြစ်၍ဖျားတခင်သားတော်ယေရှုခရစ်အသွေးတော်ဒီငါတို့အပြည့်ရှိသမျှကိုစေကြောတော်မူ၏ပြောရအောင်ငါတို့အပြည့်ရှိသမျှကိုစေကြောတော်မူ၏တော်မဆွေတွေအဲ့ဒါနှုတ်ကပတော်ဖြစ်ပါလေကျွန်တော်ကအရင်ကဗမာပြည်မှာမားခဲ့တဲ့ယေဒီကျွန်တော်အရင်ကမတိပေးမမားခဲ့တဲ့ရလေးတွေကျွန်တော်ကျွန်းလွန်ခဲ့တဲ့ဒုစရလေးတွေအမြင်ရှိပါတယ်ဒါပေမဲ့ခရစ်တော်ရဲ့အသွေးတော်အဖြစ်ဒီကနေ့ကျွန်တော်တို့ရဲ့အပြည့်ရှိသမျှလုံးကိုစေချောပေးပြီးအသွေးတော်ဖြစ်စေချောပေးပြီးအာမင်အဲ့တော့ကမင်းတော်ဝန်ခံနေဖို့အတွက်ရည်ကြီးတာဖြစ်ပါတယ်ကျွန်တော်ဒုစရအပြည့်မတော်တဆပေါ့နော်မားယူခဲ့တဲ့ရလေးရှိတတ်ပါတယ်အဲ့ဒီအချိန်မှာလဲခရစ်တော်ရဲ့အသွေးတော်ကိုကျွန်တော်ဝန်ခံဖို့အတွက်ရည်ကြီးတယ်ကိုတော့ကျွန်တော်နေ့ရက်စနေပြီးမားနေပါတယ်ဒီကနေ့လဲကျွန်တော်လို့ပြီးမားပါတယ်ကျွန်တော်ကိုခွင့်လွှတ်တော်မူပါခရစ်တော်ရဲ့သွေးတော်ဖြင့်တတ်ရှိမည်ဖြစ်ကြောင်းယုံကြည်ပါれဆိုမှအဲ့ဒီခရစ်တော်ရဲ့လှုပ်ဆောင်ပေးတဲ့အရာပေါ်မှာကျွန်တော်မြင်ရယုံကြည်လက်ခံဖို့အတွက်လိုအပ်တာဖြစ်ပါတယ်။ဒါကြောင့်တိရောခန်းကြီးတိရငယ်ကိုမှပါရေးထားလဲဆိုတဲ့အခါမှာကိုကပြည်သူကိုဖော်ပြတောင်းပါရင်တဲ့ငါတို့ကပြည်သူကိုလှုပ်ရိပ်လှုပ်ရိပ်ဒုစရရှိသမျှနဲ့ကင်းစင်စေခြင်းကတဲ့ဘုရားသခင်တည်းတိစာတော်နဲ့လောကဖြောင်းမှချစ်တရားနဲ့ပြည့်စုံတယ်တဲ့ကျွန်တော်ကျွန်တော်ရဲ့ပိတ်ကိုဘုရားရှင်မှာအနံတဲ့အခါမှာကျွန်တော်ဒုစရအပြစ်ကိုအနာပြမခွလို့ပါဆိုမှဝန်ချတောင်းပါရင်တဲ့ဒုစရရှိသမျှအလုံးကနေကင်းစစ်စီမဲတဲ့ဒါကနေ့ကျွန်တော်အပြစ်လူချင်းကိုကျေတော့အင်မတမနားလေတပေါ်ပေါ်ပေါ်တဲ့လိုရတာဖြစ်ပါတယ်တခါကျကနေ့ကျွန်တော်ပါစဉ်းစားတတ်လဲဆိုတော့ဟိုအရင်ကပြီးမှတဲ့ဖျားရကကျွန်တော်ကိုမခွလို့ဘူးထင်တယ်ဟိုတခါကျွန်တော်ဒီလိုလုပ်ခဲ့ကျွန်တော်ကိုမခွလို့ဘူးထင်တယ်ဆိုမှကျွန်တော်မှတန်တရားရှိစေတာဖြစ်ပါတယ်ဒါပဲနှုတ်ကပတော်ပြောပြီးခရစ်တော်ရဲ့သွေးတော်ကျွန်တော်အပြစ်ရှိသမျှအလုံးကိုတန်ရှင်းစေတာဖြစ်ပါတယ်အာမင်အဲ့လိုကျွန်တော်ခံယူမယ်ဆိုကျွန်တော်ရဲ့တက်တာထဲမှာတကယ်ပဲမင်္ဂလာရှိတော်သူဖြစ်သွားနိုင်တယ်။နောက်တစ်ချက်နည်းနည်းကြည့်တဲ့အခါမှာမင်္ဂလာဒုတိယချက်ပြောချင်။နည်းနည်းရှိသေးရဲ့နော်ကျွန်တော်တော့တစ်ချက်သွားရအောင်။အဖေခန့်ချတရားငယ်လေးကိုကြည့်တဲ့အခါမှာအေကပါမတိမငါတို့ခရစ်တော်နဲ့ရွေးကောက်တော်မူတော်နဲ့ညီတဲ့ကောင်းကင်ဘုံနဲ့ဆက်ဆံတော်ဘုရားသခင်ကိုခတ်သိမ်းတော်မင်္ဂလာတို့ကိုတဲ့ခရစ်တော်အဖေငါတို့အားပေး
တဏှာတော်မူအတိကဒီမှာဘာထားအဖက်မှာဘာထားလဲဆိုတဲ့အခါမှာမင်္ဂလာရှိသမျှရာအားလုံးကျွန်တို့ရဲ့မင်္ဂလာမရှိတဲ့ရာအားလုံးကခရစ်တော်လက်ဝါးကားထဲမှာယူသွားရဖြစ်တယ်အာမင်ကျွန်တို့လိန်တတ်တဲ့ညာတတ်တဲ့မထင်မဲ့မပြုတ်တတ်တဲ့မလဲမစားလို့တတ်တယ်ဗောနောအခုတော့ခိုးတော့မခိုးထင်တယ်ဗောနောလိန်တတ်တဲ့ကိုယ်ရမှာပြောတတ်တယ်ဒါတွေအားလုံးကဘာလဲဆိုတဲ့အခါမှာခရစ်တော်လက်ဝါးကားထဲမှာကျွန်တော်တို့အတွက်အသေးခံပြီးဖြစ်တယ်အာမင်အတွေးတွန်းပြီးတာဖြစ်ပါတယ်တကယ်ကျွန်တော်တို့ရဲ့အမင်္ဂလာအလုံးကတူယူသွားပြီဖြစ်ပါတယ်အခုတို့ရဲ့မင်္ဂလာအလုံးကကျွန်တော်တို့ကိုပြန်ထည့်ပေးမှာဖြစ်ပါတယ်အာမင်အဲ့ဒါကိုခရစ်ကျွန်တော်တို့ယုံကြည်မှုရတဲ့လိုအပ်တာဖြစ်ပါတယ်ခတ်သိမ်းသောမင်္ဂလာအလုံးကခရစ်တော်ထဲမှာထည့်ထားပေးတာဖြစ်ပါတယ်အဲ့ဒီခရစ်တော်ကိုယုံကြည်တဲ့သူကရောက်စတဲ့ဟာအဲ့ဒီခရစ်တော်ထဲမှာရှိတဲ့မင်္ဂလာအလုံးကကျွန်တော်တို့ရတာဖြစ်ပါတယ်ဒါဒီခရစ်ကျွန်တော်တို့ရဲ့တက်တာထဲမှာသမမင်းဆွေတွေအင်မတန်မှအရေးကြီးတာဖြစ်ပါတယ်နောက်ဆုံးနောက်တစ်ခုခေါင်းစဉ်တစ်ခုအနေနဲ့ကျွန်တော်နေအပေးခြင်းနဲ့ရှိလူကအခန်းကြီးစက်တိအငယ်29 28ကျွန်တော်တို့ကဖတ်ရအောင်နော်ရှိလူကအခန်းကြီးစက်တိအငယ်29 28နောက်မင်္ဂလာတခုကျွန်တော်တို့ကဖတ်ရအောင်ဒီနေ့တော့အမေအခုတော့နောက်သားတစ်စီမြတ်စွာဘုရားမင်္ဂလာရှိတယ်တဲ့ဘဲချင်းလဲကျွန်တော်တို့ကြည့်တော့ဘဲချင်းလဲနောက်ဘတ်တော့ကိုနာရွေးကြည့်ဆောင်တော့သူကမြတ်စွာဘုရားမင်္ဂလာရှိတယ်တဲ့အဲ့မတော်မခွန်ရစရာကောင်းတော့ဓမ္မမင်းဆွေတွေကျွန်တော်မှာကျွန်တော်ရဲ့တသက်တဲမှာကျွန်တော်အနေနဲ့ပြောမယ်အပိကျွန်တော်လွတ်မြောက်ချစ်တဲ့တဲ့မှာမင်္ဂလာရှိတယ်အခုနောက်ဘတ်တော့ကြည့်ဆောင်တဲ့အရာမှာတာရွေးမင်္ဂလာရှိတယ်တဲ့အဲ့ဒီမှာမိမတော်ထပ်မအောင်ပြောမှာပြောလဲဆိုတဲ့အခါမှာကိုရောကိုလွယ်တော့ဝန်းဆိုတာဘာလို့ဘသူပြောလဲဆိုတော့မာရီကိုပြောနေတာအပိကင်းစီတော့မာရီအပိနဲ့တကယ်တန့်ရှင်းတော့မာရီမင်္ဂလာရှိတော့မာရီကိုပြောနေတာအဲ့ဒီမာရီကမင်္ဂလာရှိတဲ့ခရစ်တော်ရဲ့အမင်ကိုပြောနေတာအဲ့ဒီတဲ့ကျွန်တော်မင်္ဂလာရှိတယ်တဲ့အာမင်ကျွန်တော်တခါလေးစဉ်းစားကြည့်နော်အဲ့ဒီမာရီကပရိသတ်တွေကယေရှုကပရိသတ်တွေသူ့ရှိမှယူလာတာဖြစ်ပါတယ်လပ်ပေါင်းကိုယ်လာပေါ့နော်သူ့မှာလွယ်ချင်းခံရတာဖြစ်ပါတယ်တကယ်တော့မာရိယမင်္ဂလာမရှိဘူးလားရှိတယ်ကျမ်းစာမှာသူကမင်္ဂလာရှိတယ်တဲ့မာရိယမင်္ဂလာရှိတယ်တဲ့နောက်မှယေရှုကကြည့်လွယ်တော့ဝန်းနဲ့စုတော့တမ်းမြာမင်္ဂလာရှိတယ်တဲ့ယေရှုမင်္ဂလာမရှိဘူးလားယေရှုမင်္ဂလာရှိရောက်တဲ့နေရာတည်းမှာသူမျိုးကိုမင်္ဂလာပေးနေတယ်သူမျိုးတည်းကကောင်းပဲလုပ်တယ်သူကခန္ဓာပိုင်းဆိုင်ဝိညာဉ်ပိုင်းဆိုင်ဘေးဖဲ့ပဲကြည့်ကြည့်မင်္ဂလာရှိတော်ယေရှုဖြစ်ပါတယ်အခုချင်းနှုတ်ကပတ်တော်ကိုကြည့်ဆောင်တော်သူနှုတ်ကပတ်တော်ဖတ်တော်ကိုပြောတော်မူဘူးတရားကိုနားတဲ့သူကိုပြောတော်မူဒါကြောင့်ရှာကွာခန်းချစ်တဲ့ငယ်အာစတိကနေကြည့်တဲ့အခါမှာငယ်29လ28လောက်တို့စတိမှလောက်တို့ရေးထားပါတော့နှုတ်ကပတ်တော်ကိုနာယုံမြတ်တော်မူကြည့်ဆောင်တော်သူဖြစ်ကြလောတဲ့ဒီကနေ့ကျွန်တော်တို့ဖျားကြောင်းလာတယ်နှုတ်ကပတ်တော်နာယုံတယ်ပြားတယ်ဆိုတာမျိုးကပြန်သွားပြီဆိုတာမျိုးကကျွန်တော်တို့မင်္ဂလာမရှိဘူးမြတ်တော်မင်္ဂလာမရှိဘူးကျွန်တော်စမ်းသပ်တဲ့ဟုတ်ကုတ်လို့ပေါ့နော်ဆရာချစ်ပုံနဲ့စမ်းစာကျွန်တော်အများကြီးတင်တယ်စမ်းစာတင်တယ်အဲ့ဒီတင်တဲ့အရာကိုကျွန်တော်မှတ်ထားပြီးမှအဲ့တိုင်းရှော့လန်းတဲ့သူကမျက်စောတော့မင်္ဂလာရှိတယ်အာမင်ကျွန်တော်အနေနဲ့ပြောမယ်ကျွန်တော်ရဲ့အပြစ်ခွင်းလို့ချင်းခံရတဲ့သူရဲ့အသက်တာထဲမှာအဲ့ဒီမျက်စောတော့မင်္ဂလာကိုတောင်းတတဲ့သူတွေဖြစ်ပါတယ်ကျွန်တော်မင်္ဂလာရှိတယ်ဆိုလို့ဆိုတက်တယ်ကဘာလဲဆိုတဲ့အခါမှာနှုတ်ကပတ်တော်ကိုစံငှတော့သူဖြစ်လာတာဖြစ်ပါတယ်နှုတ်ကပတ်တော်ကိုကြင့်ချင်တော့အသက်တာကိုဖြစ်လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကြည့်လို့ပြောတာမဟုတ်ဘူးကျွန်တော်ရဲ့အထဲမှာမင်္ဂလာရှိတဲ့ယေရှုဟာအထဲကနေကြင်ပေးနေတာဖြစ်ပါတယ်။ဒါသမမစီကျွန်တော်အနေနဲ့အားပေးချင်တယ်။ယေရှုကိုမွေးဖွားတဲ့မာရိထဲကျွန်တော်မင်္ဂလာရှိဖို့ရတဲ့ဖျားတဲ့ကလူတော်ရှိတယ်။ကျွန်တော်ယေရှုကိုကိုးလမလွယ်ပါဘူး။ဒါပေမဲ့သူ့ရဲ့စကားကိုနားတော်ပြီးမှသိရှင်တဲ့သူကမြတ်စွာဘုရားမင်္ဂလာရှိတယ်တဲ့။မိမဘာပြောလဲဆိုတဲ့ခါမှာမာရိကမင်္ဂလာရှိမှာပဲကိုတော်။ဟောတားတော်လည်းမင်္ဂလာရှိမှာပဲလို့ပြောတာ။ယေရှုကဘာပြောလဲ။နောက်ကပါတော့နာယူကြည့်ဆောင်တော့သူကမျက်စောတော့မင်္ဂလာရှိတယ်တဲ့။ဒါတကနေ့ကျွန်တော်အနေနဲ့ထူအားပေးခြင်းနဲ့နောက်ပါတိကိုယ့်ရဲ့အပိရှိသည်များအရာအလုံးကခရစ်တော်လက်ဝါးကားထဲမှာအသက်ခံပြီးဒီကနေ့ကနေစပြီးမှဇာတိတဘောနဲ့ကျွန်တော်ကျွန်မအသက်မရှင်တော့ဘူး။ခရစ်တော်ကျွန်တော်ကိုတန်ရှင်းစေပြီးလက်ဝါးကားထဲမှာအသက်ခံပြီးမကောင်းတဲ့အရာကျွန်တော်နဲ့မဆိုင်တော့ဘူး။ခရစ်တော်ငါအတွက်လုပ်ပြီးပြီဆိုတော့ကိုဝန်ခံတော့သူဖြစ်ပြီးမှခရစ်တော်ရှင်ပြထောက်မြောက်တဲ့အခါမှာထောက်မှချင်းတဲ့သူကျွန်တော်ရှင်ပြထောက်မြောက်တယ်။
但是这种嘛是比，这种也得打的嘛，什么都偏也打皮皮熟的，啊得打呢，啊得什么都皮不着的，因为他妈业绩的，阿门。哎呀，得打呢，得什么熟，没个拉稀的。哎呀，得打呢，得不落，得什么来路比我的看嘛。龙哥把这个怕输累了，心情奥美比嘛，故意得打的嘛，龙哥把多呢，比我多多也得打的嘛，面都没个拉稀谁了，皮巴的。阿哥，今朝侬送不买嘞，都比我嘛送到多嘛皮巴的。Apita dia Yesus cuma tunggu lah dapat barat. Dengan ini cerita ni bermak. Apika ni lucu ya luar balas sudah kau mengklasi deh. Rusia kau kene pungci kahne tuan mengklasi deh. Aku apisi deh dia Yesus cuma lara cerita cerita ni. Poi ni asong tak tahu mampir barat. Siluka kanji kau angin. Tungse cawangan ni cerita ni. Ah, ibu malai kau biar biarkan. Tapi cara Parishet dia orang ini mah Yesus lah, tu mungkin sahabat orang lapik barat. Di mana cina tungsen cawangan ni pasti dekam. Parishet dia orang dia sahaja tungsen orang muncin ah, kalau kau kampi lain dek, tu parishet tu ini itu jauh ye sebenarnya liang orang mui dek. Parishet dia orang Yesus kau dek, Yesus lah tu mungkin sahabat yang dek, ini parishet ini mah Yesus jauh lapik barat. Elu ni dekam ada, elu mah bayi thale sudah dekam, jono di mana pomle tu thale sura bono. Todo sebuah ini liang do mudi gu, tu mungkin suro memat yau di, di lini de si mui cawpiu, kuat orang gu yuke yue de, edi liang do mudi gu tu mungkin siro suro memat yau di de kama tu ye cawpiu kuat sura jono, huruko siapa dia timbi tuai no, kango timbi tuai dah, tu sih samulu, emat amat tambusi de yapi balai, si mui sura emat amat tambusi de yapi balai, aida gu jula bima, Yesus si de lo, tu cara ne. Eh, aku jual apa mah Yesus sila apa hebat. Jono ni betul mah mesir deh. Mingla, si do tu dia apa punya deh. Dikini jono ini dah mah yeji deh. Eh, apa tu mah siapa ni? Jono balu yang leh sudah kama. Mingla si deh tu home home leh gua aku sesilu yang leh. Mingla si deh tu ye tetap gua leh jono ni dah ubi ocehna hebat. Parisia tu korai. Parisia tu korai kama tu timu cewa korai. Yesus leh bima leh ni bima na ni deh cima. Eh, ni bima sura bima dia lah bima. Jauh pih kuai gua bima siap bih teh tarai. Tambo siap ya bima Yesus sila lah hebat. Nada tu cero ni mah je leh. Ngucu ye cero baru mian ye cale. Mimi sebenar tu le iye. Cero gua leh na ye simu ni leh leh ni. Kalo gua koro kompiro parisia ni. Nilai doa itu di profil mana ceroku kain doa ini mana abedu doa tu pilihku tidak mana ini mana suro tu pilihku tema ini Yesus galah cincemu tiada ngapiosya tak khusyuk dihu mai romule asin piam amai si romu bahu saur doa Yesus gal awasah si tu nai eh adik adik ma babi ocehne semua ma ngaya cuci si lelu tiaw si de ngasya cuci si lelu tiaw si de Air lu niaw hal eh, acuhi gua mau pinai buat eh, acuhi gua mau pinai doa usah siapa tu loko lungi canda kui pinai dapat bal. Tapi ni cuman ni demam mesir ni dah biasa ni. Esok Yesus apa resi gua mira, berdua emat ama wamya malai lu mira, emat ama kun lu cikane doa wamya malai bal hehe. Tapi ni demam mesir cuman ni biasa, cuman ruh api gua, cuman cuci apa mah kawaluk beruah mah cuci apa neng. Cuman kat dia cuman sih nanti lepo, cuman pion mana ya, su mana ya di. Pihai Yesus lu mah segi ni cuman sih lah ya api bal. Kau lama ada yang main sih le, tapi main tanya kau tu aje huruf kosia, cuma boleh biar biar, nampak orang tinggi biar. Tanya mah ngaku baby mana subaroh, saya mah ngasih pi doai. Nampak tanya ngaku muka pi mana tu pi bal, aku tanya muka pi mana tu pi bal. Nampak aku ini main sih le, biar sih mah. Ayam sih dah, edi ludiya wah, cuci sih mah yau dia kah mah, tu mata ni mah cuci sih ati le, dah jang kalu biru pialai lah pi bal. Tapi nampak tu ya pi di situ mianya alung ha. Jono masa ni mah, jono malu ni mah, piati ni tujuan tu ya terbahdi ro tado, agen loga gu silu lara pibar. Tahu kerdo api jono ya pibu alun lucing ya pibar. Ame, jono belok pe suni bazi, belok tu makau ni pibazi. Dengan ni jono ya pibu alun ha, tan sih pibu desu yo dengan ni jono hunkam buat ya yiji lara pibar. Kau lucing kah ya pibar. Enam Yesus sebab yo ti le suri kah di mana ini mah, ajan yiji le cetung cetung jono ni pibu mah song tado mah pibar. Angin lezat lekup apa? Tu memaku leye semua le, tadi ini memaku minta lor aku lawi no, semua le. Yesus ku korok korai, dah mana tuah?
ပါရရှေဆိုတာတကယ်တော့စံတပုဂ္ဂိုလ်ဖြစ်ပါတယ်အဲ့မှာတမစံစာတည်တယ်ဆုတောင်းခြင်းနဲ့မှာအားကြီးတယ်အဆောင်ရှောင်းနေမှာအားကြီးတဲ့သူတွေဖြစ်ပါတယ်ဦးဆောင်နေနေမှာအားကြီးတဲ့သူဖြစ်ပါတယ်သူ့မှာအပစ်တင်ခွင့်မရှိဘူးလို့ထင်နေတဲ့ပါရရှေဖြစ်ပါတယ်ဒီကနေ့ကျွန်တော်ရဲ့တက်တာထဲမှာကိုယ့်ဟာကိုယ်အဲ့လိုထင်နေတဲ့သူလေးရှိကောင်းရှိနေတယ်အဲ့လိုဆိုဒီကနေ့ကျွန်တော်နောင်တရဖို့ရတဲ့လူအားတော့ဖြစ်ပါတယ်ကိုယ့်ဟာကိုယ်အပစ်မရှိဘူးပြောတဲ့လူဟာကိုယ့်ကိုယ်လက်ဖျားနေတာဖြစ်ပါတယ်ထိုသူနဲ့တစ္ဆာတရားမရှိဘူးတဲ့အမင်းကကျွန်တော်ပြင်းမာနေတာဒါပေမဲ့ကိုယ့်ဟာကိုယ်တန့်ရှင်းတဲ့ငါတော်တယ်လို့ခံယူတဲ့သူတွေကသိစာမရှိတဲ့သူဖြစ်ပါတယ်။တောင်းဒီမှာကြည့်တဲ့ခါမှာရှေမုံအဲ့ဒီမိမကိုကြည့်ပါတဲ့။ရှေမုံကြည့်ရှေမုံကိုကြည့်ခိုင်းတာရှေမုံကအောက်အောက်ဆက်ကောင်ပါရရှက်တယောက်ဖြစ်ပါတယ်။ဒါမဲ့သူကလူရဲ့အသွင်းတဘောကိုမသိနိုင်တဲ့ရှေမုံဖြစ်ပါတယ်။သူစဉ်းစားတာပါလဲဆိုတဲ့ခါမှာဆိုရမင်းမပေးတစာမမကောင်းတဲ့မိမသူအဲ့လိုပဲမြင်တာရှေမုံကသူကဘယ်သူလဲလို့မသိဘူးလား။ယေရှုကတော့မှညောင်းပြပစ်တင်ချင်းတဲ့သူအပစ်သားတယောက်လာတဲ့အခါမှာရှေးမူရဲ့အမြင်ကနက်ကတိနဲ့မြင်တာဖြစ်ပါတယ်ဓမ္မမစရကျွန်တော်အနေနဲ့ပြောမယ်မင်္ဂလာရှိတဲ့သူကဘယ်တော့မှနက်ကတိနဲ့မမြင်ဘူးတနာတဲ့နှလုံးသားရှိတာဖြစ်ပါအာမင်သူ့ရဲ့အမှန်တရားကိုသူကမြင်တတ်တာဖြစ်ပါတယ်ယေရှုကသူ့ကိုမြင်တဲ့အမြင်နဲ့အဲ့ဒီပါရရှင်မြင်တဲ့အမြင်အင်မတန်မှကွာခြားတာဖြစ်ပါတယ်ရှေးမူကိုဖျားတဲ့ကယေရှုကကောင်းကောင်းပြောပြတာဖြစ်ပါဒီကနေ့ကျွန်တော်အနေနဲ့ပြောမယ်ကျွန်တော်ရဲ့တက်တာထဲမှာဇာတိပကတိအပစ်တရားရှိဦးမယ်ဆိုကျွန်တော်ဘယ်တော့မှအကောင်းကိုမမြင်နိုင်ဘူးတကယ်ပြောတော့ရှင်ပေါလိုဒီမင်းနဲ့ပဲကျွန်တော်ဖတ်တာရှင်ပေါလိုဘာပြောလဲဆိုတဲ့အခါမှာကျွန်တော်ဟာတဲ့ကျွန်တော်ကြည့်ချင်တဲ့ကြည့်ကိုကျွန်တော်မကြည့်နိုင်ဘူးတဲ့ဘာပြောလို့လဲဆိုကျွန်တော်မှအပစ်တရားရှိတယ်ဇာတိပကတိရှိတယ်ဆိုအဲ့ဒါကိုကျွန်တော်မကြည့်နိုင်ဘူးဆိုပြီးမှတွားရင်မတမ်းမဆစ်ဆိုးတာရှင်ပေါလိုကဘာဖြစ်လို့ကျွန်တော်ဒီလိုဖြစ်နေရတယ်လဲနောက်ဆိုငါတွေ့သွားတယ်တဲ့ဝိညာဉ်တရားပြီးကျွန်တော်ကယ်တင်နေဆိုတော့အခုကလေးလို့တာကျေးဇူးတော်ပြီးကျွန်တော်ကယ်တင်နေလို့သူကလို့လို့တာတကယ်ကျွန်တော်အနေနဲ့ပြောမယ်ကျွန်တော်လုတ်ချင်တဲ့ကောင်မလုတ်နိုင်တဲ့သူတွေအများကြီးရှိတယ်။ကျွန်တော်လုတ်ချင်တာကျေးဇူးတော်ထဲမှာခွင့်လုတ်ချင်တယ်ကောင်းကောင်းမွန်မွန်သွားချင်တယ်အဆင်ပြေအောင်လုတ်ချင်တယ်ဒါပေမဲ့ကျွန်တော်မလုတ်နိုင်ဘူးဘာဖြစ်လို့လဲအပစ်တရားထဲမှာကျွန်တော်နေတဲ့အကြောင်းဖြစ်ပါတယ်။အဲ့ဒါဆိုကျွန်တော်ဘာလုပ်ရမလဲဆိုတဲ့အခါမှာကျေးဇူးတော်ကိုမျက်မျက်ကိုခံဖွဲ့တဲ့လိုရတာဖြစ်ပါတယ်။ဖျားရဲ့ဝိညာဉ်တရားကိုကျွန်တော်ကိုခံဖွဲ့တဲ့လိုရတာဖြစ်ပါတယ်။အဲ့ဒီဝိညာဉ်တော်ကျွန်တော်ဖျားရဲ့လက်နဲ့တော့ရောက်ဖို့ပြမယ်တဲ့။ကျွန်တော်ရဲ့တက်တော်ထဲမှာဝိညာဉ်တော်ဖျားလမ်းပြလာရဲ့အဲ့ဒီလိုဟာကိုယ့်ရဲ့ပကတိအခြေအနေကိုကိုနားလည်သွားတာဖြစ်ပါတယ်ပထမဘာနားလည်လဲဆိုတဲ့အခါမှာကျွန်တော်ဟာဘာမှမဟုတ်ပါလားအပြစ်သားပါလားဆိုနားလည်လာတယ်နောက်တစ်ချက်ဘာနားလည်လာလဲအခုကျွန်တော်ဘယ်လိုပြီးမှဖျားသားဖြစ်ရမလဲအခုကျွန်တော်ဖျားနေဘယ်လိုအတူတူသွားမလဲဆိုတော့ဆိုဝိညာဉ်တော်ဆက်ပြီးမှပူဆောင်တဲ့ဝိညာဉ်တော်ဖျားဖြစ်ပါတယ်တဆင်းပြတဆင်းပူဆောင်တာဖြစ်ပါတယ်ဒါကြောင့်ဝိညာဉ်တော်ဖျားအလုံးလုံးတဲ့အရာကိုကြည့်တဲ့အခါမှာတဲ့တားတော်ကိုလည်းကောင်းတဲ့ဒါကြောင့်အဲ့ဒီအဖက်အခန်းကြီး၄မှာလောက်ဒီ၄ရက်နောက်ပိုင်းမှာကြည့်တဲ့အခါမှာငါတို့ဒီတဲ့ယုံကြည်ချီးလို့လကောင်းတဲ့ဖျားရဲ့သားတော်ကိုတည်ကျွမ်းချီးလို့လကောင်းတင်ညင်တညွန့်ထဲရောက်ရဲတဲ့ခရစ်တော်၏ပစ်စုံတော်ပမာဏယတိဟုတော့ကြီးရင်တော်လူပြဖို့ရတဲ့ဘုန်းကြီးတော်ကျွန်တော်လမ်းပြတာဖြစ်တာအာမင်ယေရှုကဘာပြောလဲဆိုတော့ငါနဲ့ခမင်းတော်ဟာအတူတူဖြစ်ပါတယ်တဲ့ထိုးသူဆိုတော့ဝိညာဉ်တော်ပြောထိုးသူလာတဲ့ခမားတဲ့ငါနဲ့ပတ်သက်တဲ့ယောက်ကိုယူပြီးမှတင်တို့ကိုပြောပြမယ်တဲ့အာမင်အဲ့ဒီဝိညာဉ်တော်ပြတခြားလို့အရန်လောက်တာတဲ့အရေးကြီးတာခရစ်တော်ဘယ်သူလဲဆိုတော့ဆိုတော့ကျွန်တော်ကိုရှင်းရှင်းလေးလေးပေါ်ပြမှာဖြစ်ပါတယ်အဲ့တော့ဝိညာဉ်တော်ရဲ့ကြီးမားတော့အလုပ်ဖြစ်ပါတယ်ဝိညာဉ်တော်နဲ့တွေ့တယ်ဝိညာဉ်တော်နဲ့တွေ့တယ်လို့ပြောတဲ့ခါမှာခရစ်တော်နဲ့ခရစ်တော်ဘယ်သူလဲဆိုတော့ရှင်းလင်းစွာမြင်ပြီးမှအစေခံနေတော့တက်တော်ပြောနေတာဖြစ်ပါတယ်အိုးကိုတော်ဖခင်ပါလားတနေ့ဒီမှာကြည့်တဲ့ခါမှာရှင်းမမင်းမြင်တလားတဲ့တင်းနေတဲ့ငန်းကိုမနမ်းဘူးတဲ့သူမကငန်းကိုငါတို့ငန်းငါအိမ်တို့ဝင်တော့အခါတဲ့မဆောက်ရငါချေကိုနန်းလက်မဆေးပဲလက်မဆေးပဲနေဤတဲ့ဒီမှာကျွန်တော်အဲ့ဒီရှေ့မွားဖာရှေဖြစ်ပါလားယေရှုလာတဲ့ခါမှာခြေဆေးပွားတဲ့ပကံကိုခြေဆေးပွားတဲ့ရေကိုသူမပေးဘူးတဲ့ဂျူးလိုမျိုးရခဲ့မှာဘာသမအဲ့တဲ့တောက်လာတဲ့ခါမှာသူတို့ကအဲ့တဲ့ကိုခြေဆေးပွားတဲ့ရေကိုပေးရတာဖြစ်ပါလားအဲ့ဒါပြီးတာနဲ့သူကပါလဲဆိုအဲ့ဒီခြေဆေးပြီးတာနဲ့လက်ဆေးလုပ်ပြန်နဲ့နန်းရတာဖြစ်ပါလားဒါမဲ့ရှေ့မွားတော့မလုံးနိုင်ဘူးဒါကြိကျွန်တော်အနေနဲ့ပြောမယ်ကျွန်တော်ရဲ့တက်တာထဲမှာအတိတ်ပဲအမြင်ရှိတယ်ဒီဥစ္စာကိုအဲ့ဒီမိမလာပြီးမှဘာလဲဆိုတဲ့ကမှာတခါလေးမျက်ရည်ချောင်းမှာတွတ်စပင်ကိုယူပြီးမှစီကူလူးပြီးမှအဲ့ဒီခြေတော်ကိုဆေးပေးတယ်အဲ့ဒီခြေတော်ကခါခါနန်းတယ်တဲ့ခေါင်းပေါ်ကနေလည်းစီကူလောင်းပေးတာဖြစ်ပါတယ်ဒါကြိကျွန်တော်အနေနဲ့ပြောမယ်ခရစ်တော်ကိုချစ်ဟန်ဆောင်တဲ့သူကဘယ်တော့မှအစင်မခံနိုင်ဘူး။အဲ့
ဒီခြေတော့ကိုဆေးတယ်ဆိုတော့ဘာကိုပြောတယ်လဲဆိုတဲ့ခါမှာအဲ့ဒီခိတဲ့ခါမှာအများကြီးပြောမယ်ဆိုခြေတော့ဆေးတယ်ဆိုတော့ကြည့်တဲ့ခါမှာကျွန်တရားတဲ့သခင်ကိုဆေးပေးတာဖြစ်ပါတယ်သူသခင်ကဝေးကနေလာပြန်ဝဲဆေးပေါ့နော်ပြန်လာတဲ့ခါအိမ်မှာရောက်တဲ့ခါမှာခြေတော့ဆန့်ကျွန်တရားခြေတော့ကိုဆေးပေးရတာဒါပဲစဉ်းစားကြည့်မယ်ဆိုအဲ့တေတွေကိုအဲ့ဝွကျွေတဲ့ဘောလဲဟုတ်တာဖြစ်ပါတယ်နန်းနေဆိုတော့မေတ္တာကိုပေါ်ပြတာဖြစ်ပါတယ်ဆေးကိုလောင်းတယ်ဆိုတော့သူ့ရဲ့တန်ဖိုးရှိတဲ့ရာအားလုံးဟာထွက်တော်ကိုပေးလိုက်တာဖြစ်ပါတယ်အာမင်ဒါကလည်းကျွန်တော်အနေနဲ့ပြောမယ်အဲ့ဒီမိမဟာသူ့ရဲ့အသက်တာထဲမှာခံစားနေတဲ့အရာတွေမင်္ဂလာမရှိတဲ့အရာတွေနှင်းပေါ်များစွာကြာပြီဖြစ်ပါတယ်။ဒါတော့ခရစ်တော်ဘယ်မှာလာမလဲဆိုတော့အမြဲတမ်းစောင့်မြုံနေတဲ့သူဖြစ်ပါတယ်။ဒီကနေ့ကျွန်တော်အနေနဲ့ပြောကျွန်တော်မင်္ဂလာရှိစေခြင်းရင်ကျွန်တော်ရဲ့အသက်တာထဲမှာအင်မတန်မှအရေးကြီးတာဖြစ်ပါတယ်။အဲ့ဒီမိမခြေတော်ဆေးပေးတယ်ဆိုတဲ့အခါမှာကြည့်တဲ့အခါမှာ तू ကသခင်ကိုခရစ်တော်ကိုသခင်နေနဲ့ तू မြင်သွားတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်အနေနဲ့ပြောမယ်ကိုယ့်ရဲ့အသက်တာထဲမှာမင်္ဂလာရှိတဲ့ तू ကအမေဒါခရစ်တော်ကိုသခင်နေရာမှာထားတာဖြစ်ပါတယ်ကိုရောအလိုတော်နဲ့ဖြစ်စေပါကိုရောဒီကျွန်တော်ရဲ့သခင်ဖြစ်ပါတယ်အမေဒါသူ့ရဲ့တက်တာထဲမှာခြေတော်ကိုဆေးတယ်ဆိုတဲ့အခါမှာတစ်ဖက်စဉ်းစားကြည့်ရင်အမှုတော်နဲ့ပတ်သက်မှကြည့်တဲ့အခါမှာအသင်းတော်ဆိုတာခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်ပါတယ်အမေခြေတော်ဆိုတာတကယ်တော့အညစ်ပတ်နေတဲ့အပိုင်းဖြစ်ပါတယ်သူ့ရဲ့တက်တာထဲမှာဖျားပေးတဲ့နေရာမှာသစ္စာရှိစွာလှုပ်တဲ့ဆိုတော်မင်းမဖြစ်ပါတယ်တို့ရဲ့တက်တာတဲ့မှာခရစ်တော်ကိုခံတာဆိုတဲ့အခုကျွန်တော်ပြောမယ်ကျွန်တော်ရဲ့တက်တာကိုပြောမယ်ဆိုရင်ကျွန်တော်ရဲ့တက်တာထဲမှာလည်းဘုရားသခင်ကခွဲခံပေးနေတာခရစ်တော်ရဲ့ကိုခံတာဆိုတဲ့သူ့ရဲ့ခြေတော်ကိုနမ်းပြီးမှစီလူးပြီးမှဘုရားရဲ့ကိုချစ်ပြီးမှအလုတ်သူ့ရဲ့ကိစ္စဝတ်ကိုပြီးအောင်သူလှုပ်ဆောင်သူလိုပဲဒီကနေ့ကျွန်တော်ရဲ့တက်တာထဲမှာအင်မတန်မှအရေးကြီးတယ်မင်္ဂလာရှိတော်သူဆိုတာခရစ်တော်ကိုသခင်နေရာမှာထားတဲ့သူကိုပြောနေတာဖြစ်ပါတယ်နော်မအသိန်းတော်ကိုချစ်တဲ့သူကိုပြောနေတာဖြစ်ပါတယ်ကျွန်တော်အနေနဲ့ပြောမယ်နော်ခန္ဓာကိုချစ်တော့ကိုနမ်းတယ်ဆိုတာခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတာအသိန်းတော်ကိုပြောနေတာဖြစ်ပါတယ်အသိန်းတော်ကိုအိမ်မတန်မှချစ်တာအသိန်းတော်နဲ့ပတ်သက်ပြီးမှအသိန်းတော်ဆိုခရစ်တော်ရဲ့ကိုယ်ခန္ဓာနော်ကျွန်တော် NSF ပြောတာတဲ့ NSF လည်းအသိန်းတော်ဖြစ်ပါတယ်ဒါမှမဟုတ်ဒီရဲ့အဲ့တော်ကိုကွင်းလုံးကိုမြင်တာတဲ့ကျွန်တော် NSF ကအသိန်းတော်ဟာခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာအစစ်အပိုင်းတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်အမြဲတမ်းသတိရဖို့အတွက်လိုအပ်တာဖြစ်ပါတယ်အဲ့ဒီမိမတခါလေယေရှုရဲ့ခြေတော့ကိုလမ်းပြမနမ်းပြမမျက်ရည်ကျပြမဆေးပေးနေတယ်လို့ပဲကျွန်တော်တို့ဒီကနေ့ကျွန်တော်ဘုရားတကခွင့်ရင်ပေးနေတာဖြစ်ပါတယ်ခင်ဗျကျွန်တော်ဘုရားအခွင့်ရင်ပေးတဲ့အခါမှာကျွန်တော်တနေ့ကျကျွန်တော်တို့မှာစင်တဲ့အနည်းရဲ့ကာလရှိတာဖြစ်ပါတယ်ပါရီရှင်ဟာတတက်လို့မှုတော့ထဲမှာဆက်ကခဲ့တာဒါမဲ့သူဘယ်တော့မှမတော်မလို့ဘူးယေရှုဘယ်တော့မှသူ့လိုမလို့ဘူးသူမြောက်ကိုကဲရတယ်သူမြောက်ကိုပစ်တင်တယ်မကောင်းတော့ရပဲသူကမြင်တယ်ဒါမဲ့ဒီမိမဟာယေရှုရဲ့ခြေတော်ရည်ကိုလာပြမသူတကယ်ပဲသူ surf လုပ်ခဲ့တာဖြစ်ပါတယ်အဲ့ဒါတတင်းကအဲဝင်ကလေးလုပ်တဲ့နေရာတိုင်းမှာပါတာဖြစ်တာအာမင်ယေရှုကပြောတယ်ဒီတတင်းကဘယ်တော့မှပြောင်းနိုင်ဘူးတဲ့အဲဝင်ကလေးလုပ်တဲ့နေရာတိုင်းမှာပါမှာဖြစ်ပါတယ်တဲ့ဒါတကယ်ကျွန်တော်အနေနဲ့ပြောမယ်ကျွန်တော်ကဘုရားသားသမီးပါလို့ပြောတဲ့ခါမှာတပါတိတစ်ချက်ဘုရားကိုခရစ်တော်ကိုအင်မတန်မှချစ်တော်သူဖြစ်ဖို့ရတဲ့အင်မတန်မှယေကြည်တာဖြစ်ပါတယ်ကျွန်တော်ခရစ်တော်ကိုချစ်တယ်ချစ်လားခရစ်တော်ကိုချစ်တယ်လို့ပြောလက်ထောင်ပေးပါအောင်ကျွန်တော်ကျွန်မခရစ်တော်ကိုတက်နေအောင်ချစ်ပါတယ်နောက်တစ်ချက်ပါလဲဆိုတဲ့ခါမှာခြေတော်ကိုနမ်းတယ်တဲ့ကျွန်တော်ရဲ့တက်တာထဲမှာနမ်းတယ်ဆိုလဲအချစ်ကိုပုံဆောင်တာဖြစ်ပါတယ်ခရစ်တော်ကိုကျွန်တော်ရဲ့ဖခင်အနေနဲ့ထားတဲ့သူတွေကိုပုံဆောင်တာဖြစ်ပါတယ်နောက်ဆုံးမှာသူ့မှာရှစ်သမျှအရာအားလုံးကတွန်းလောင်းပေးလိုက်တာဖြစ်ပါတယ်ဒါကနေ့ကျွန်တော်အနေနဲ့ပြောမယ်ကျွန်တော်မလုံနိုင်တဲ့အပိုင်းနဲ့အမြင်ရှိတယ်တမမေးဆွေတွေမဆက်ကနိုင်တဲ့အပိုင်းနဲ့အမြင်ရှိတော့မယ်ဒီတိုင်းတော့မနေခိုင်းစေချင်ဘူးကျွန်တော်အနေနဲ့အရင်ကအတိုင်းမနေရတိုင်းပြီးခဲ့တဲ့ပတ်အတိုင်းအရင်ကလည်းကျွန်တော်ဒီလိုပဲလာတယ်တနေ့ကနေတရပြေဖျားချောင်းလာတယ်နောက်တော့ဘာလဲတနေ့ကနေတော့ဖျားချောင်းတရပြက်လာတယ်အဲ့ဒီအစီကနေကြော်လာဖို့တဲ့ကျွန်တော်နေတာထူနိုးဆိုချင်တယ်အပစ်တင်တော့မဟုတ်တော့တမမေးဆွေတယ်နိုးဆိုချင်တယ်အဲ့ဒါကလည်းတစစ်တစစ်ဖျားအတွက်အယံကိုတကယ်ပဲအစွမ်းရှိတော့ညာဆွမ်းရှိတော့ဆက်ကတော့သူဖြစ်ဖို့ရတဲ့ကျွန်တော်နေတာထူအားပေးချင်တယ်အခုဆက်ကနေတော့ယုံကြည်သူလည်းဘယ်တော့မှစစ်တာမကြပါနဲ့ယေရှုကဘာပြောရှင်ပေါလိုဘာပြောလဲဆိုတဲ့ခါမှာငါဒီတင်တို့ကိုငါပြေးတဲ့အရာတွေကအချင်းင်းပေးတာမဟုတ်တဲ့အကျိုးမရှိပဲငါလှုပ်ဆောင်တော့မဟုတ်ဘူးတဲ့အချို့မရှိပဲငါတွေလုံနေတဲ့ကြောင့်မို့တနေ့ကျရင်ခရစ်တော်ရဲ့နှိမ့်ရမှာငါဝါကြောဝါမြောက်ဆယ်ရှိတယ်ဒါအာမင်ဒါကနေ့ကျွန်တော်ဒီလောကမှာကျွန်တော်လုံနေတဲ့အရာတွေကဘယ်တော့မှအချင်းနေမဟုတ်တော့ပါမစ်ဆိုတယ်ဒါတော့ဆက်ကနေတဲ့သူလည်းဆက်ပြောကျွန်တော်ဆက်ကရအောင်တခါကျကိုယ်အနေတက်တဲ့အရာတွေလည်းပေါ့နော်ကျွန်တော်အဲ့လိုပဲအဲ့လိုပဲတတ်နိုင်တယ်ဆိုတဲ့အရေးချင်းဒီဂရီကိုကျွန်တော်မထားခိုင်းစေချင်ဘူးဖျားကျွန်တော်ကဆွေးခေါ်ပါယေရှုကျွန်တော်ကိုဆွေးခေါ်ပါဆိုတော့မိမကိုလည်းကိုတော့ဆွေးခေါ်လို့ရတယ်လို့ကျွန်တော်ကိုလည်းကိုတော့ဆွေးခေါ်နေတယ်ဒါအာမင်အဲ့ဒီအသက်တာနဲ့ဆက်ကပ်ဖို့ကျွန်တော်နဲ့ထူအားပေးချင်တယ်ကျွန်တော်ခဏလေးမှတ်တည့်ရလေပေါ့နော်ကျွန်တော်တို့ချင်းဝင်ကျွန်တော်အဆုံးသတ်တော့မှာဖြစ်တယ်ပေါ့နော်